အားလုံးမင်္ဂလာပါယေရှုနာမ၌မြန်မာဘိုင်ဘယ်စတဒီကနေအားလုံးဆက်လက်ပြီးမှကျူစုပါတယ်ဒီနေ့ကျွန်တော်မြန်မာဘိုင်ဘယ်စတဒီကနေအထူးတကွာတယောက်နဲ့တယောက်ခွန်အားပေးတိုက်တွန်းမဲ့အရာစံစာပေါ်မှာမိကိုနော်ဒီယုံကြည်ချက်ကိုထားပြီးမှကျွန်တော်လေ့လာမဲ့တိုက်တွန်းမဲ့အရာကတော့ခမည်းရဲ့ဆုံးဖြတ်ချက်ချခြင်းရဲ့တကူ the power of making decision ခမည်းရဲ့ဆုံးဖြတ်ချက်ကဘယ်လောက်ထိတကူရှိသလဲဆိုတဲ့အကြောင်းကိုဒီနေ့ကျမ်းစာအပေါ်မှာနှုတ်ကပတ်တော်အပေါ်မှာကျွန်တော်မိကိုပြီးမှကျွန်တော်ဒီနေ့အထူးတကွာလေ့လာဆင်ခြင်ချက်မှာဖြစ်ပါတယ်ဒါခါတိုင်းတည်တဲ့အတိုင်းပဲဒါကတော့ကျွန်တော်နော်ဒီဩဝါဒမဟုတ်ဘူးနော်အဲ့ဒါကပါလဲဆိုလို့ချင်း devotion ဖြစ်နေတယ် devotion နော်တယောက်နဲ့တယောက်ခွန်အားပေးတိုက်တွန်းခြင်းဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ဒီနေ့တင်မဲ့ဟာကဆုံးဖြတ်ချက်ချခြင်းရဲ့တကောဆိုတဲ့ခေါင်းစဉ်လေးနဲ့ကျွန်တော်ကအတူတကွာလေ့လာမှဖြစ်တဲ့အတွက်ကြောင့်ဆုံးဖြတ်ချက်ဆိုတာကဘယ်နေရာမှာရှိလဲ။လူသားဟာဖခင်ကဘယ်လိုဖန်ဆင်းတယ်ဆိုတဲ့အရာကိုကျွန်တော်ဒီ YouTube မှာတင်ပြပြီးဗမာလူနဲ့လည်းကျွန်တော်တင်ပြပြီးဒါကြောင့်ဒီနေ့အသေးစိတ်မတော်တော့ဘူးဒါလေးကိုကျွန်တော်ကြည့်ချင်အဖေဒီနေ့တင်မဲ့ဟာကိုကျွန်တော်ကြည့်အောင်ကဲဖခင်ကကမ္ဘာဥကျန်ခန်းကျင်းနှစ်အငယ်ခွန်မှာအယဖခင်ကလူကိုဖန်ဆင်းတဲ့အခါမှာလူမှာခန္ဓာကိုယ်ရှိတယ်ဘာဒီဆောကလူပဲဆောရှိတယ်လူရဲ့ဝိညာဉ်ဆိုတာရှိတယ်အဲ့ဒီသုံးခုထဲမှာဆောဆိုတဲ့စကားလုံးကဒါ nephes ဟိဘဲလူခေါ်တယ်စုခဲလို့လည်းခေါ်တယ် greek လို့အဲ့ဒီဆောထဲမှာကမနော်၃ခုရှိတယ်အရာ၃ခုရှိတယ်အဲ့ဒါက mind ဆိုတော့ကစိတ်ဒုရီယာ emotion ခံစားချက်တတိယကဘာလဲဆိုလို့ရှိရင် free will လွတ်လပ်စွာယွေးချေပိုင်ခွင့်ဆိုတဲ့အဲ့ဒီ၃ခုစလုံးကိုပေါင်းမှတာလင် soul ဆိုတာပေါ်လာတာဒါတော့ဒီနေ့ကျွန်တော်တည်မဲ့ဟာကတင်းရဲ့ free will လွတ်လပ်စွာယွေးချေပိုင်ခွင့်ဆုံးဖြတ်ချက်ချမ်းရဲ့ချင်းရဲ့တကောဆိုပြီးမှကျွန်တော်ဒီနေ့တို့ကလေ့လာမှဖြစ်ပါတယ်။ကဲဆိုတော့အဲ့လောက်ဘယ်လောက်ထိအဆုံးဖြတ်ချက်ချခြင်းဆိုတော့ကအရေးကြီးတယ်လေ။ခမည်းရဲ့ will the power of making decision ဘယ်လောက်ထိတကူရှိတယ်လေ။ဆိုတော့ဒီနေ့ခမည်းသားလည်းသွားမယ်။ဆိုတဲ့အခါကျတော့ပထမဦးဆုံးကျွန်တော်ဖခင်ရဲ့စိတ်တော်ဖခင်ရဲ့အကြံအစီတော်သူ့ရဲ့တာသမီအယောက်ချင်းစီတိုင်းရဲ့ဖခင်ရဲ့အကြံစီတော်ဘယ်သူဘယ်ဝါဖြစ်မှမဟုတ်ဘူး။ဖခင်ကမှရင် born again မှရင်ဒါဖခင်ရဲ့အကြံစီအပြည့်ဝတရားဒါလူတိုင်းအတွက်ဖြစ်နေတယ်နော်ဒါကတမတုတ်တန်ချက်အခန်းကြီးလေးအငယ်၈၈တုတ်တန်ချက်အခန်းကြီးလေးအငယ်၈၈ဖြောင့်မတ်သောသူတို့ဤဖြောင့်မတ်သောသူဆိုရပါလေဒီနေ့ယုံကြည်သူတွေကိုပြောတာဖြောင့်မတ်သောသူတို့ဤလမ်းဒီတဲ့တက်သောအာယုန်ကဲ့သို့ဘာလို့လဲတက်သောအာယုန်ကဲ့သို့ဖြစ်၍နေထွက်သည့်တိုင်အောင်တူပွားထွန်းလင်းတတ်ဤအဓိပ္ပာယ်ဒီအင်္ဂလိပ်ကျမ်းစာမှာအဲ့ဒီကျမ်းစာရဲ့အဓိပ္ပာယ်ကဖြောင့်မတ်သောသူရဲ့လမ်းဒီအလင်းတောက်ပနေတဲ့လမ်းနော်တောက်ပနေတဲ့အလင်းကဲ့သို့ဖြစ်နေတယ်အဆုံးတိုင်အောင်တာရွိတ်တောက်ပပြီးမှနော်ထွန်းလင်းပြီးမှလင်းနေတဲ့လမ်းဖြစ်တယ်အဲ့ဒါကဘုရားရဲ့အကြံစီတော်ဖြောင့်မတ်သောသူတိုင်းယုံကြည်သူတိုင်း born again ဖြစ်သောသူတိုင်းရဲ့ဘုရားရဲ့အကြံစီသည်ပြောင်းလဲခါစားထက်မနှစ်ကထက်ဒီနှစ်သာ၍ကိုယ့်ရဲ့လမ်းစဉ်ကိုယ့်ရဲ့လျှောက်လာနေတဲ့အတ္တတားကိုယ့်ရဲ့ဘဝကိုယ့်ရဲ့စီးပွားရေးအတ္တတီဟာတာ၍တူပွားမယ်တာ၍အောင်မယ်ဒီနှစ်2024ထက်2025မှာတာ၍တောက်ပါမယ်တာ၍ကြီးပွားမယ်တာရွေးအောင်မယ်ဒါကဖခင်အကြံစီတော်ယုံကြည်သူတိုင်း born again တိုင်းရဲ့အပေါ်မှာဖခင်ရဲ့အကြံစီတော်ဖြစ်တယ်။ဒါပေမဲ့အဲ့ဒါကဖခင်အကြံစီတော်ဖြစ်တော်လည်းပဲခမည်းမှာဆုံးဖြတ်ချက်မချရင်အဲ့ဒီဖခင်အကြံစီတော်ဒီခမည်းစင်မှာဘယ်တော့မှကောင်းထဲပေါ်မှာမဟုတ်ဘူး။အဲ့လောက်အထိကျွန်တို့ရဲ့ဆုံးဖြတ်ချက်ချတာကအယူကြီးတယ်။နော်ဒါကြောင့်ကျွန်တော်ဒီမရလေဖခင်ကကျွန်တော်ကသူ့ရဲ့တသမီတွေကိုအောင်မြင်စေခြင်းနဲ့တိုးပွားစေခြင်းနဲ့ဒါကဖခင်ရဲ့အလိုတော်ပဲဒါပေမဲ့ဆုံးဖြတ်ချက်ချမှုကြတော့ယုံကြည်သူတိုင်းတူးချင်းစီရဲ့ဆုံးဖြတ်ချက်ချမှုအပေါ်မှာမြို့တွေ့ပြီးမှဒါတွေကတော့လာမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်
ဆက်လက်ပြီးမှကြည့်ရအောင်ဒါကြောင့်ဘုရားရဲ့အကြံစီတော်စိတ်တော်ကျွန်တော်တည်ပြီးပြီဘုရားရဲ့စိတ်တော်ထဲမှာဘုရားရဲ့အကြံစီတော်ထဲမှာဘုရားရဲ့အမိမှာ born again ဒိုင်းရဲ့ရှေ့ရေးဟာဘယ်တော့အခါမှအတားအဆီးဆိုတာဘုရားရဲ့မရှိမှာမရှိဘူးလူဇာတိအနေနဲ့ရှိကောင်းရှိမယ်ကိုရှိမှာတိုးတက်စေမယ်ကိုရဲ့လမ်းကြောင်းတွေကိုရဲ့တိုးတက်မှုတိုးတက်ရာကြောင်းတွေအတားအဆီးလိုအဟံအတားလိုဖြစ်ကောင်းရှိကောင်းရှိနိုင်တယ်လူရဲ့အမြင်အဖြစ်ဒါပေမဲ့ဘုရားရဲ့အမြင်မှာတိုးသားသမီးတွေအတွေ့နော်တားအဆီးဆိုတာဘာမှမရှိဘူးဒါဘုရားအမြင်ဒါကြောင့်ထွတ်မြတ်အကျံနော်ထွတ်မြတ်အကျံအခန်းကြီး၁၄ထွတ်မြတ်အကျံအခန်းကြီး၁၄အငယ်၁၃ကနေကျွန်တော်ဖတ်မယ်ထွတ်မြတ်အကျံအခန်းကြီး၁၄အငယ်၁၃မောရှိကလည်းမစိုးရင်ကြနဲ့မစိုးရင်ကြနဲ့တဲ့မောရှိကဘာလဲလေသူတို့ကအေကုတ်တူပီကန်တွေထွက်နေပြီဒါပေမဲ့သူတို့ခရီးဆက်လို့မရဘူးဘာကြောင့်လဲပင်လယ်ကြီးကတားဆီးနေတယ်ရှီမာကပင်လယ်ကြီးနောက်မှာကရန်တူတွေကလိုက်နေတယ်ရှီတူလုံးလည်းမရနောက်ဆုံးလုံးလည်းမရအချင်းအနေမှာရှိနေတဲ့အချိန်မှာမောရှိကမကြောက်နဲ့တဲ့မောရှိကလည်းမစိုးရင်ကြနဲ့ငိန်ဝတ်စွာရဲ့နေကြထာဝရဘုရားသည်ယနေ့ပြတော်မူသောကယ်တင်ခြင်းကိုကြည်စုကြလောတင်းတို့သည်ယနေ့မြင်သောဧကုတ်တို့လူတို့ကိုနောက်တဖန်အလင်းမမြင်ရကြဒီနေ့မိတ်ဆွေခမည်းကိုတားဆီးနေတဲ့ခမည်းတူတက်ရီတူတက်ရာအကြောင်းကိုတားဆီးနဲ့အဟံအတားတွေခမည်းတက်တာမှရှိကောင်းရှိမယ်အဲ့ဒီတားဆီးနေတဲ့အရာခမည်းကိုလုံးဝစိတ်တိုးအောင်မလုပ်နိုင်နော်မလို့စီနိုင်တဲ့အရာရှိကောင်းရှိနိုင်တယ်ယေရှုနာမအပိတင်းရဲ့ဘုရားမှာဒါတွေကိုတက်တက်လုံးမြင်တွေ့တော့မှာမဟုတ်ဘူး။ဘာကြောင့်လဲ။ဘာကြောင့်လဲ။ကျုပ်စစ်ဖတ်မယ်။တင်းတို့ဘက်၌ထာဝရဘုရားသည်စက်တိတ်တော်မူလည်းမင်းထာဝရဘုရားကစက်တိတ်ပေးတယ်။ဒီနေ့မှာထာဝရဘုရားဆိုတာကဗမာလိုထာဝရဘုရားလို့ဘာကြောင့်ရေးတာလဲတော့မသိဘူး။ဒါပေမဲ့အင်္ဂလိပ်ကျမ်းစာမှာတော့ Lord L စလုံးချင်းနဲ့စလုံးချင်းနဲ့ Lord ဟိဘဲဘာသာမှာ Yahweh ယဝေဆိုတာကယုထေဗာဟေလို့ခေါ်တဲ့ဟိဘဲဘာသာလို့အဓိပ္ပာယ်ဒီယဝေရဲ့အဓိပ္ပာယ်ကအင်္ဂလိပ်ဘာသာမှာတာတာပြတ်မယ်ဆိုလို့ရှိရင် to become ခမင်းငွေကြီးလို့အရင်အဲ့ဒီဖခင်ယဝေကငွေကြီးဖြစ်မယ်ခမင်းကကယ်တင်ခြင်းလို့အရင်အဲ့ဒီဖခင်ကကယ်တင်ခြင်းအနေနဲ့ तू ပြောင်းလိုက်မယ်ယေလို့အရင် तू ယေလိုက်ဖြစ်လိုက်မယ်အဲ့ဒါကယဝေရဲ့အဓိပ္ပာယ်ဓမ္မတက်မှာဆိုရင် तू နာမည်ကဘာလဲယေရှုဒါကြောင့်သူတို့ရဲ့တိုက်ပွဲသူတို့ရဲ့ရှေ့မှာတိုက်နေတာကယာဝေးယာဝေးဆိုတာကဘာလဲယေရှုဓမ္မဟောင်းမှာယာဝေးဓမ္မတက်မှာယေရှုဒါကြောင့်ဒီနေ့ကျွန်တော်လောကကားတိုင်းမှာကျွန်တော်ခံစားနေမယ့်အရာကျွန်တော်ယဉ်ဆိုင်နေမယ့်အရာအတိတ်ကျွန်တော်ကိုစားခံသွားတာကဘာလို့လဲယေရှုဒါကဓမ္မဟောင်းမှာဂျူးလူမျိုးများဧကုတ်တုဆိုတာကအစာရန်လက်တနည်းအားဖြင့်ကယ်တင်ခြင်းမရတော့သူသူတို့ဒီကယ်တင်ခြင်းရတဲ့နောက်ပိုင်းမှာဘယ်သူကလုပ်ပေးတာလဲယာဝေကလုပ်ပေးတယ်ဒီနေ့လေဝါကားတိုင်းမှာကျွန်တော်ရဲ့အမှုအတိတ်ကိုဖြေရှင်းပြီးမှကျွန်တော်ကိုစားတိုက်ပွဲဝင်တာကဘယ်သူလဲယေရှုကျွန်တော်အများကြီးစဉ်းသွားမယ်လို့ထင်တယ်ဒါကြောင့်သူတို့ရှေ့မှာတွားနေတာကထာဝရဘုရားလို့ခေါ်နေတာဗမာလို့အဘိဓိပ္ပာယ်ဒီယာဝေကသူတို့ရှေ့မှာတွားနေတယ်သူတို့ကိုစားတိုက်ပွဲဝင်နေတာဒါကြောင့်ဆက်ဖတ်မယ်ဆက်ဖတ်မယ်ဆက်ဖတ်မယ်စတိုက်တော်မူလိမ့်မည်တင်းတို့ဒီငိန်ဝတ်စွာနေကြမည်ဟုလူများတို့အားဆို၏တို့ကဲတင်ချင်းအမှုကိုလဝါကားတဲ့ကဲတင်ချင်းအမှုကိုလုပ်တဲ့အခါမှာလူရဲ့ကြိုးစားမှုပါသလားဖခင်ကတို့လူတွေကိုတိုင်ပင်သလားမတိုင်ပင်ဘူးတိုင်ပင်စရာလည်းမလိုဘူးတိုင်ပင်လည်းဘာမှတို့လူသားတွေကဘာမှလုပ်ပေးလို့မရဘူးဖခင်ကသူ့ဟာနဲ့သူ့နီးသူ့ဟာနဲ့ဖခင်ကအကုန်လုံးလဝါကားထဲမှာသူ့အမှုအကုန်လုံးလုပ်ပြီးတယ်လူသားရဲ့ပါဝင်ခြင်းလုံးဝမပါဘူးအငယ်စငါထာဝရဘုရားကလည်းအဘဲကြောင့်မကူအိုဟက်တနီကိဒရလအမျိုးသားတို့သည်တက်သွားစီဟုမာလိုက်တော်မာလိုက်လောတဲ့အဲ့ဒီတည်းဒီအင်္ဂလိပ်ကျမ်းစာမှာကျွန်တော်ဖတ်မယ်ရှီမာကပင်လဲညီကတားနေတယ်သူတို့ကစစ်မသွားနိုင်တော့ဘူးဒါပေမဲ့ဘုရားကသူတို့ကိုဘာပြောလဲအင်္ဂလိပ်ကျမ်းစာမှာကျွန်တော်ဖတ်မယ် And the Lord said the Lord ဆိုတာကထာဝရဘုရားလို့ကျမ်းစာကပြောတယ်ဗမာလိုအင်္ဂလိပ်ကျမ်းစာမှာတော့အစကလုံးကြီး The Lord L O R ဒီစလုံးကြီးအဲ့ဒါကယာဝေနော်ယေရှု said unto Moses Moses ရှင်မှာပြောတယ် wherefore Christ thou unto me ဘာကြောင့်ငါရှင်မှာ or နော်ငူကျွေးနေတာလဲ speak unto the children of Israel that they go forward they go forward they go forward သူစက်ပြီးမှခရီးသွားစီပါသူတို့စက်ပြီးမှခရီးသွားစီပါသူတို့ရှိမှာပင်လယ်ကြီးရှိတယ်ဒါပေမဲ့ဘုရားကသူတို့ကိုစက်ပြီးမှခရီးသွားစီပါ they go forward
Adik pedi, bayai amima tu tata miri atwe ata asisura masibu. Tapi bayaka turuku sekima kahi tua sira. Tapi tua mat tua yui che mu song pe che cha mu di lu ata boma luri apoma mu di de. Nego itrela lumu miaka bayaka turuku tua si chine se tua si chine tua mat tua di turuwe song pe che cha mu apoma mu di de. Alun nale tabo pau di chine bayaka tu ya tata mi dai tu pua si chine. Manika de dinite nao ni ta yue ao me si chine jipua si chine tote si chine jepian si chine na chao mulo le phyaye amima tu ta tamiri ye shi ye anaga ao me mu ata si sura ka ba ma ma shi bu na chao phya ka set twa si bu ameran pyo de chrou di da ko na le tabo pau bi ma no chrou di ata si ni daw ma chrou di zwe ma so be ne le ma myaw be ne chrou set twa ni me suin da chrou ye yui che mu paw ma mo de chrou ta ke lo set ma twa bu yui che mu set ma twa bu song phi che cha yin le phya ka Sumpah cecah cinc surat free will, no? Lola so yui ceh pengkun surat ka, phaya ka alaga pihara pihde tu caw. Jadi ye yui ceh mu ko phaya ka be ya be yui ceh mu sumpah cecah phaya ka Lisa me. Nah caw Adam di ati ko masane no, Eden Uima. Ati ko masane no di ti guro sama, tani apa? Di ti ko masane salu sin sare ni mandi ti me. Di hama apa phaya ka? Luta apoma bahama lo pengkui mishu. Bacang le, phyaka muswai thare. Kama ujian khan citi angin sao ma. Luta ku, tadi sa, tuatara, no, michi poma talagang, bilengaru poma talagang, o so se, o so kum phyaka pera ka luta, lu suraka ayaya, phyaka pansin le ayadain ka luta ma pinay mu. Luta pibu ya adwe ayichin lu ade, ayichin tongku lu ade, eraka bale, Tadi sang ngari kan ngaru lepas pihak pansin dek tatoa be ngaru le lu mayabu. Turu ma lu tapi bu yang tu ayat tungku lu ade pertama agak balai wingin. Lu dia agak balai kana ku tati agak balai sol di tungku selungku si mata lim. Lu ta eri lu ta mata lim pihak a di kaba loka aku jenuh nire kaba loka ma oh sokun pira. Kamu kinte man sorry. Lucifer jaro sejaula terkulungku osokun pere lu jaro di loka ku be osokun pera. Arey pedi, Adam ku pia ka ati masakan de ayak ku pio piare di nau pain pia ma turu ku sejauk bahu de docong atin adama pia ka bama lupi le misiu. Bacaon le cenderu lu tari ku yui cekun lola so free will pitara pido docong eri free will ku lola Tong suai bu atau cabu pihak aku biri. Be ayam asu kami lalas suai yui celo yare. Dari me kami yui ce mu cha dain, yui ce mu lo dain, yui ce pengkun kami le tema sire, yui ce mu ye no set tu ejaro kami ma yui ce pengkun masiro. Kuro ku yong chi mala kami yui ce mu pora ma yui tire. Kuro ku ngem pe mala kami yong chi mu pora ma mu tire. Kami ye song pe cep mu poma mu di de, ramai ngem pechin ye, Yesu ku ngem pechin ye, no set tu ye, ngem ye injaro, amal tua cibu lolo meyabu, rata song ke caca di, luta poma mu di de, song ke cai ne tu elare, no set tu jaro, jero ma yui cai pengkau mishiba, erali ku jero nale si cine, rata Adam ku masane sura, ti be piaga tu ku acampulu yane, atin adama Tasira phaya ye nilam mo bu ba chaung le lu ta ku osa ana api wa di satya wala mo wet di loka ma pi tha ra phit de chaung ta khanda ku wingin soul tong ku salung shi do lu ta phit de do chaung tatwa nget do jet do nwa ro da ri ka tu ro lu mo bu ba chaung le tu ro ma soul ma shi bu ho bi no ke na sin no chano a long di nale tabo paulo bi chin ne da chang phaya ye ajan si di tu ye ta tami yaung dai ji thwa si chin ne aw mi si chin ne ta ywe ji thwa si chin ne aw mi mu ri ya si chin ne ata a si so ra phaya ye mi shi ma shi bu da chang phaya ka long wa zwe ma so ba ne shao si chin ne phaya ye ajan si ka chu ko aw mi bu song phet che cha ro khamya ye thaw ma
setuaba semetua semetua dagaro itrela luta po mamuti de da chaung di ni khmyar shi ma ata asilu phi kaung shi kaung shi nai ne aku da me khmyar ko yong ji bi ma khmyar nau lai ni re lu ri ye no min na ko thauk bi ma do la kaung ni ye kleta tami ri tin ye atin no amyo ri ye min na ko thauk chin na phi long wa zwe ma so ba ne set twa ba pin le ni ke to shi kaung shi me tin shi ma set twa bu yan twa phaya ye min ma min long ma phaya ye mi shi ma da ri long wa ma shi bu da chau set twa yin khmyar yue che mu paw ba mu ti de set ma twa yin le be phaya ka li sa me set ma twa yin yan tu ka la mi me ku belu phi me le pyo lo mya bu set twa yin eh phaya ka da ka ro ta wan yu me ho bi no ke da chau yishu ye atet ta ma le chalo tui de dai me shin luka khan chin ne ange 50 ni ma shin luka ange khan chin ne ange 50 ni ma yishu de le asin atai chi yue yishu a ba le le asin atai chi yue pinya tu pwa ne yishu ka mwe kre ka ai pinya ko be tu ate de thi ya twa ra mho bu phaya takin shi lu rou shi ma mit na ya ro mu i de yishu ka tu a kali lu tu a mwe phwa la ra loka ma phaya phi pi me di kali li bwa ka ti de thi phi twa ra mho bu tu le ka ya a phi chi twa ne ញ៉ាន ញ៉ា អាភិលេជីធွားတယ်លូយមិត្តតាភញ៉ាយមិត្តតាមកលអកងងទូជីធွားတယ်ហូមួយក្រេកអតិញ្ញានទីទីទេអធិឈីធွားរមកពូទូតឹកនេរកូធွားတယ်ដល់ចောင်းឌីនេះភ្យាតិគិនកទូយតតមីអដយកស៊ីដៃទីទូតឹកពូជីបွားពូអោមីមុតាយឿតាយឿអោមីមុតាយឿទៅជីធွားពូអលុឈីတယ်ដល់មែអីឌីអលុរកូខំញ៉ាសុងភិឆិឆ မှုပေါ်မှာမူတည်တယ်လူချင်းတာပဲနဲ့မရဘူးလူချင်းတာဒီပထမအဆင့်တိုးတက်ခြင်းနဲ့ဆန္ဒရှိရမယ်အောင်မြင်ခြင်းနဲ့ဆန္ဒရှိရမယ်ဒါပေမဲ့အဲ့ဒီအောင်မြင်ခြင်းနဲ့ဆန္ဒလောက်ကကျွန်တော်ကိုတကယ်အကောင်ထဲနေရာကိုမပို့ဘူးဒါပေမဲ့ပထမအဆင့်တော့ဖြစ်တယ်ဒါပေမဲ့အဲ့ဒီပထမအဆင့်လူချင်းတဲ့အရာကိုဆုံးဖြတ်ချက်ချမှတ်ပါလင်ကိုလူချင်းတဲ့အရာကိုကျွန်တော်ရောက်လို့ရတယ်ဟုတ်
တဲ့လောကအတ္တိတီပေါ့နော်ကိုပါဝင်နေတဲ့ကန္တအတ္တိတီကကျွန်တော်တူပွားဖို့ဆိုတာကတူပွားဖို့တူတက်ဖို့ဆိုတာကဝိငင်ပိုင်းဆိုင်ရာမှာဆိုလို့ရှိရင်ဥပရိဆိုတာရှိတယ်ဥပရိနိယမဆိုတာရှိတယ်အဲ့ဒီဥပရိနိယမမသိရင်အဲ့ဒီဥပရိနိယမအတိုင်းကျွန်တော်မသွားရင်လူချင်းတာလောက်နဲ့ကျွန်တော်ကခီးမရောက်ဘူးဒါကြောင့်ပထမလူချင်းရမယ်ဖြစ်ချင်းရမယ်အဲ့ဒီလူချင်းနဲ့ဖြစ်ချင်းတဲ့အရာကိုဝိငင်သဘောတဘာဝအတိုင်းလိုက်နာပြီးမှဆုံးဖြတ်ချက်ချမှုအပေါ်မှာမူဒီဘက်မှာကိုသွားချင်းတဲ့ခရီးကိုကျွန်တော်ရောက်မှာဖြစ်ပါတယ်။ဒါကြောင့်ယောဘအခန်းကြီး38အငယ်33မှာဆိုလို့ရှိရင်ယောဘအခန်းကြီး38အငယ်33မှာဆိုလို့ရှိရင်ဒီမှာဗာပြောထားလဲဆိုလို့ရှိရင်မူကောင်းကင်တရားတို့ကိုတဲ့မူကောင်းကင်တရားဆိုတာကကိုတော့အဲ့ဒီတရားကိုပြောတော့မဟုတ်ဘူး။ ordinance လို့ခေါ်တဲ့အင်္ဂလိပ်လို laws နိယာမကိုပြောတာကောင်းကင်ရဲ့နိယာမအဖြစ်ဒီမီကြီးကိုစူးစမ်းလို့ရတယ်အုပ်ဆိုးလို့ရတယ်ကျွန်တော်ဖတ်မယ်မူကောင်းကင်မူကောင်းကင်တရားတို့ကိုနားလေတလို့ထူတရားတို့ဒီမီကြီးကိုအုပ်ဆိုးမဲ့အကြောင်းအခွင့်ပေးနိုင်တယ်လို့တဲ့အဲ့ဒီပဲဒီဝိငင်နိယာဥပရိတဝိငင်ပိုင်းဆိုင်ရာနော်နီးဒီဝိငင်ပိုင်းဆိုင်ရာဒီမူရီအားဖြစ်တာလေဒီလောကကိုကျွန်တော်ကစူးစမ်းလို့ရတယ်။ဒါကြောင့်ကျွန်တော်အောင်မြင်ခြင်းနဲ့ကြည်ကြောကြည်ထွားခြင်းနဲ့တိုးတက်ခြင်းနဲ့ဒါပထမအစမ်းအရှိတယ်။ဒါမဲ့အကောင်အထည်ဖော်မှုခရီးရောက်မှုရအတွက်ဝိငင်ပိုင်းဆိုင်ရာမီရီဥပရိတရှိတယ်။အဲ့ဒါတွေကိုကျွန်တော်လိုက်နာမှတာလေကိုရောက်ခြင်းတဲ့နေရာခရီးကိုရောက်မှဖြစ်ပါတယ်။ဒါကြောင့်ယောရှုကိုကျွန်တော်ပြန်ကြည့်ရအောင်ကိုရဲ့အဆုံးဖြတ်ချက်ကြီးကိုအပေါ်မှာပဲမူတည်တာမဟုတ်ဘူးကိုရဲ့အဆုံးဖြတ်ချက်ဒီ sorry ကိုရဲ့အဆုံးဖြတ်ချက်ဒီကိုအတွက်ပဲအကျိုးရှိတာမဟုတ်ဘူးကိုရဲ့မိသားစုတအုပ်လုံးပါကိုရဲ့အဆုံးဖြတ်ချက်ကထိနိုင်တယ်ဒါရီတမကက
ကိုယ့်ရဲ့အောက်မှာရှိတဲ့ကိုယ့်ရဲ့ဆုံးဖြတ်ချက်မှုပေါ်မှာမူတည်ပြီးမှမိခွန်အားကိုးနေတဲ့လူတော်တော်များများကဘာမှာရှိတယ်ဆိုတာကကျွန်တော်တို့သိထားဖို့လိုတယ်။ယေရှုသည်လောကမှာတည်ဖို့ရန်အတွက်အသေးခံဖို့ရန်အတွက်သူဆုံးဖြတ်ချက်မချခဲ့ဘူးဆိုရင်ဒီနေ့သူရဲ့ဆုံးဖြတ်ချက်မချခဲ့မှုကြောင့်လူဘယ်နှယောက်များကျွန်တော်ငရဲ့ပြောက်မလဲ။ထိုးနေလကောင်းမယ်ခမင်းရဲ့ဆုံးဖြတ်ချက်ကိုချတဲ့အပေါ်မှာမူဒီမှာလူတွေရအကျိုးတွေအကောင်းမြတ်တွေတော့ကောင်းကြီးတွေအောင်မြင်မှုတွေရမဲ့လူကလောကမှာမြုပ်များစွာရှိတယ်ဆိုတာကကျွန်တော်သိဖို့လိုတယ်။ဒါကြောင့်ကျွန်တော်ဆုံးဖြတ်ချက်ချတဲ့အခါမှာကိုတယောက်တည်းအကျိုးခံစားမှာမဟုတ်ဘဲနဲ့ကိုရဲ့တာသမီးတွေမိသားစုတွေအမျိုးတွေမတပမအပအခြားလူမျိုးများစွာသောလူများကဘာမှရှိတယ်။သူတို့တွေကခမည်းဆုံးဖြတ်ချက်ကိုစောင့်နေတယ်ယေရှုရဲ့ဆုံးဖြတ်ချက်ကြောင့်ဒီနေ့လောကသားမြို့များစွာသည်ငရဲပေကသည်လွတ်မြောက်ခြင်းရသလိုခမည်းရဲ့ဆုံးဖြတ်ချက်ကိုလူတော်တော်များများကဆောင်နေတယ်။ဘယ်လိုဟာမျိုးကိုခမည်းဆုံးဖြတ်ချက်ချမလဲ။ဒီနေရာမှာပဲငါရဲ့လိုက်တော့မယ်။ငါစိတ်တက်ကြတယ်လွတ်မြောက်ပြီဆိုတော့ဆုံးဖြတ်ချက်ကိုချမလား။ပြည်လည်နေကဘယ်လောက်ပဲတာတာဖခင်ကကျွန်တော်ကိုဆက်သွားခိုင်းတယ်။ဒါကြောင့်ကျွန်တော်ဒီလုံးဝဇွဲမစောဘဲနဲ့ဆက်သွားမယ်ဆိုတော့ဆုံးဖြတ်ချက်မျိုးခမည်းချဘယ်လိုဟာမျိုးဆုံးဖြတ်ချက်ချမလဲ။ခမည်းချတဲ့အပေါ်မှာမူတည်ပြီးမှခမည်းကိုယ်တိုင်ခံစားမလားတာသမီးတွေလည်းခံစားမလားလူတော်တော်များများလည်းခံစားမလားဒါမှမဟုတ်ခမည်းကိုယ်တိုင်ပဲအကျိုးရောက်ပြီးမှလူတော်တော်များများလည်းအကျိုးရောက်မြန်မာသားဆိုတဲ့အကျိုးရောက်စေတဲ့ဆုံးဖြတ်ချက်မျိုးလားခမည်းဆုံးဖြတ်ချက်ကဘာလဲအဲဒါကြောင့်တို့ပြန်ဖတ်ရအောင်ယောရှုမှတ်စာအခန်းကြီး24အငယ်15ယောရှုမှတ်စာအခန်းကြီး24အငယ်15တုံမဟုတ်ထာဝရဖခင်အားဝတ်မပြုတ်ဝတ်မပြုတ်အောင် sorry two တော့မဟုတ်ထာဝရဖခင်အားဝတ်မပြုတ်ကောင်းဟုသင်တို့ထင်လင်မိကြီးတစ်ပြက်၌ဘိုးဘီတို့ဝတ်ပြုတ်သောဖခင်သင်တို့နေရာအမောရိပိသားတို့ဤဖခင်များတွင်အဘယ်မြတ်အဘယ်မီတို့ဖခင်တို့အားဝတ်ပြုတ်ဤအရာကိုယနေ့ရွေးချယ်လောယနေ့ရွေးချယ်လောယနေ့ရွေးချယ်လောခမည်းဆုံးဖြတ်ချက်ချတော်မူဆက်သွားဖို့ခမညာယူမလားဒါမှမဟုတ်ဒီနေရာကနေရက်ဆိုင်ဖို့ခမညာယူမလားယောရှုကကဲအခုယူကြယူတယ်ဆိုတော့ကဆုံးဖြတ်ချက်ကိုချတာငါနဲ့ဆိုတဲ့ငါနဲ့ငါအိမ်သားဖြစ်လင်တဲ့ထာဝရဘုရားကိုသာဝတ်ပြုမယ်ဟုဆိုလေတဲ့ဖျားမြုပ်များစွာရှိတယ်ဒီဖျားလဲသူတို့ကဝတ်ပြုလို့ရတယ်ဒီဖျားလဲဝတ်ပြုလို့ရတယ်ထောင်းတာဖျားလဲဝတ်ပြုစရာသူတို့မှာရှိတယ်ယူစရာရှိတယ်ယူချေမှုဒီသူတို့ပေါ်မှာမူတည်တယ်ဘယ်ဖျားကငါဝတ်ပြုမလဲဆိုတော့ယူချေမှုဒီယောရှုပေါ်မှာမူတည်တယ်ဒီနေ့ခမရလဲပဲအဲ့ဒီအပေါ်မှာမူတည်တယ်ခမရရဲ့ဆုံးဖြတ်ချက်ချမှုပေါ်မှာမူတည်တယ်ဘယ်လိုဟာမျိုးဆုံးဖြတ်ချက်ချမလဲဖျားကတော့တင်ကိုအောင်မစ်စီခြင်းတယ်ဆက်သွားစီခြင်းတယ်တူးတက်စီခြင်းတယ်ချမ်းသာစီခြင်းတယ်ကြွေဝစီခြင်းတယ်ဒါမဲ့ခမည်းရက်ဆိုင်သွားမလားနာခမည်းဆုံးဖြတ်ချက်ချမှုပေါ်မှာမူတည်တယ်တရားဟောရခြင်းအခန်းကြီး30တရားဟောရခြင်းအခန်းကြီး30အငယ်19တရားဟောရခြင်းအခန်းကြီး30အငယ်19အသက်ရှင်ခြင်းတည်ခြင်းကောင်းခြင်း sorry အသက်ရှင်ခြင်းတီချင်းကောင်းချီးပေးချင်းချိန်ချင်းတို့ကိုတင့်ရှင်း၌ငါထားသည်ဟုတင့်တပည့်၌ကောင်းကင်မီကြီးကိုငါတိုင်တင်၏ဗမာကျမ်းစာမှာမပြည့်စုံဘူးကျွန်တော်အင်္ဂလိပ်လိုပြန်ဖတ်မယ် I call heaven and earth to record this day against you ဟောကောင်းကင်ဒီကိုတင့်ရှင်းမှာငါတိုင်တဲ That I have said before you live and then တင့်ရှင်းမှာတီချင်းနဲ့ရှင်ချင်းဆိုတာကထားတယ် blessing and cursing ကောင်းချီးမင်္ဂလာနဲ့ကျင့်ချင်းမင်္ဂလာကိုလည်းသိရှိမှငါထားတယ် therefore ဒါကြောင့်မလို့ choose life အသက်ရှင်ချင်းကိုယူပါဆိုတာကအင်္ဂလိပ်ကျမ်းစာထဲမှာပါတယ်မပါတော့ဘူးဒါကြောင့်ဒီမှာကျွန်တော်တွေ့တာကဘာလဲဖခင်ကယူရထားတယ်ကိုရှင်မှာဖခင်ကယူရထားယူတာမှာကယူရမဲ့အရာကိုလည်းကျွန်တော်ကိုပြောပြတယ်အကြံဉာဏ်ပေးတယ်ဒါနှုတ်ဆုံးဖခင်လို့ပေးနေတဲ့အရာကတော့ဒီအထိပဲလက်တွေ့ရွေးချယ်တာခမရတာဝန်ခမရလက်ထက်မှာရှိတယ်ဘယ်လိုပဲရွေးဖခင်ကဘာပဲဖြစ်ဖြစ်လက်ခံမှာပဲဒါမဲ့နှုတ်ဆက်တွဲကြတော့ခမရဘာမှ
ပြောပိုင်ခွင့်မရှိဘူးကျွန်တော်မှပြောပိုင်ခွင့်မရှိဘူးဘုရားကအသက်ရှင်ခြင်းကိုယွိခိုင်းတယ်ဒါပေမဲ့လက်တွေ့ယွိတာမယွိတာကလူတာဝန်လူရဲ့လက်ထဲမှာရှိတယ်ကိုယ့်ရဲ့ဆုံးဖြတ်ချက်ချသည့်အတိုင်းပေါ်လာတဲ့နှုတ်ဆက်တွဲကြတော့ကျတို့လက်ကိုလက်ခံရမယ်နာကျတို့တဘောပေါလောက်ပြီးထင်းတယ်နော်ဒါကြောင့်ကျတို့တည်ထားဖို့ခါဒါကြောင့်ကျတို့တည်ထားဖို့ကဘာလဲဆိုလို့ရှင်ကျတို့တည်ထားဖို့ကဘာလဲဆိုလို့ရှင်ကဲတင်ချင်းတောင်မှဝိနော်မရေပြေကနေကဲတင်ချင်းကိုပြောတာနော်ဘုရားကစီးမဆွက်ခနဲ့ဗျာဒီအခန်းကြီး73အငယ်8ကွဲ့မဲ့သောသူတငယ်ဤအသက်စာဆောင်၌ကဘာဥကပင်စရင်မဝင်သောမိချီသားအပေါင်းတို့သည်တားရဲတို့ကိုကိုးကွယ်ကြ၏အဲ့ဒီပဲဒီစီးမဆွက်ခပင်ဘုရားတခင်ကကဲတင်ချင်းအမှုကိုလှုပ်ပြီးပြီလူသားအတွက်ဘုရားကလှုပ်ပြီးပြီနော်ကျွန်တော်ကိုတိုင်ပင်စရာမလိုဘူးတိုင်ပင်လည်းအလကားပဲဘာမှထိရောက်မှုမရှိဘူးသူဟာသူနဲ့ဘုရားကအပြည့်အပိုင်လှုပ်ပြီးပြီဒါကိုတောင်မှခမရရဲ့ရွေးချယ်မှုခမရရဲ့ဆုံးဖြတ်ချက်မပိုင်ဘုရားကအတင်းဘာမှမလုပ်ဘူးခမရရဲ့လှူဆောင်ချက်လုံးဝမပူဘူးလေဝါကားတိုင်းမှာသူ့ဟာနဲ့သူ့ဘုရားကသူ့အကုန်လုံးအပြီးလုပ်ပြီးပြီကဲတင်ချင်းကဒါပေမဲ့ခမရအတွက်အကျိုးရှိဖို့ရန်အတွက်အဲ့ဒီကဲတင်ချင်းကိုတင့်အတွက်တင့်ဘဝအတွက်ဖြစ်ဖို့ရန်အတွက်အကျိုးရှိဖို့ရန်အတွက်တင့်ရဲ့ဆုံးဖြတ်ချက်ပေါ်မှာမူတည်တယ်ဘုရားကအတင်းအတမဘာမှမလုပ်ဘူးအာဒမ်ကိုအတင်းမစားဖို့ရန်ဘုရားကအတင်းအဓမ္မလုံးဝမလုပ်မစားဘူးအဲ့ဒါပဲပြောတယ်မစားစီချင်ဘူးအဲ့ဒီအထိဘုရားပြောတယ်အကြံပေးတယ်ရွေးချယ်မှုကြတော့လူသားလက်ထဲမှာရှိတယ်သူတို့ဘာဆုံးဖြတ်ချက်ပဲခြားခြားအကျိုးဒါမှမဟုတ်ရင်နောက်ဆက်တွဲကြတော့လိတ်လဲလဲလဲလက်ခံမှုပဲကျတို့မှာရှိတယ်ဒီနေရာမှာပဲလည်းပဲကဲတင်ချင်းလည်းပဲဖះကလုတ်ပေးတယ်အလကားကျွန်တော်ရဲ့လက်ခံမှုမလက်ခံမှုဆိုတော့ကလူရဲ့ဆုံးဖြတ်ချက်မှုပေါ်မှာမတည်တယ်အဲ့လောက်ထိအကြီးကြီးတဲ့ကဲတင်ချင်းတောင်မှဖះကအတင်းအဓမ္မမလုတ်ပေးဘဲနဲ့ကျွန်တော်ရဲ့ရွေးချယ်မှုပေါ်မှာထားပြီးမှဘယ်လိုဟာမျိုးပဲဆုံးဖြတ်ချက်ချပါစေဖះကကျွန်တော် free will ကိုအလကားနဲ့ပေးတာဖြစ်တဲ့တို့ကြောင့်ကျွန်တော်ရဲ့ဆုံးဖြတ်ဘဲအရာမဆိုဆုံးဖြတ်ပါစေဖះကလေးစားမှာပဲစိတ်နာနာနဲ့ပါပဲပြီစိတ်နာနာနဲ့သူလက်ခံမှာပဲဒါထောင်မှဘုရားကကျွန်တော်ရဲ့ဆုံးဖြတ်ချက်ချမှုပေါ်မှာထားတယ်ဆိုရင်ခမရအောင်မြင်ခြင်းခမရရဲ့တူပွားခြင်းခမရရဲ့အောင်မြင်ခြင်းခမရရဲ့အတီးတီးသောအရာသည်ခမရရဲ့ဆုံးဖြတ်ချက်မှုပေါ်မှာမူတည်တယ်ဆိုတာဒီနေ့ကျွန်တော်နားလည်ကြအောင်ကဲတင်ချင်းဆိုတာကျွန်တော်မပါပဲဘုရားကလှုပ်ပြီးသွားပြီစီးမဆွက်ကြဲကနေလှုပ်ပြီးသွားပြီဒါပေမဲ့အဲ့ဒီသူလုတ်ပြီးသွားတဲ့အရာကိုကျွန်တော်ခံစားဖို့ရန်အတွက်ခမရဆုံးဖြတ်ချက်ချမှခမရအတွက်ဖြစ်မယ်ဒါကြောင့်ခမရဆုံးဖြတ်ချက်ချမှုသည်ခမရရဲ့ဆုံးဖြတ်ချက်သည်အခုလက်ရှိခမရရဲ့အသက်တာအနေအထားထက်ပူရိပ်တကူရှိတယ်ကျွန်တော်ထပ်ပြောမယ်ခမရရဲ့ဆုံးဖြတ်ချက်ဒီအခုဘဝလက်ရှိနေတဲ့အနေအထားထက်ဘူပြီးမှတကူရှိတယ်အခုလက်ရှိအခြေအနေမှာခမရမှာဘာမှမဟုတ်ဘူးငွေချီလည်းလုံးဝမရှိဘူးဆိုပါစို့ဒါပေမဲ့ခမရရဲ့ဆုံးဖြတ်ချက်ဒီချမ်းသာရမယ်ငါအောင်မရမယ်ဆိုတော့ခမရရဲ့ဆုံးဖြတ်ချက်အဲ့ဒါအဲ့လိုမျိုးဆုံးဖြတ်ချက်ချခဲ့ရင်ခမရဒီမကြဘူးလွတ်မြောက်ခြင်းရမယ်လက်ရှိအခြေအနေကနေခဏနေကြရင်အမြန်လွတ်မြောက်ခြင်းရမယ်။ဒါကြောင့်ဆုံးဖြတ်ချက်ဒီကျွန်တော်ရဲ့အနေအထားလက်ရှိအနေအထားထက်ပူပြီးမှအရေးကြီးတယ်တကူရှိတယ်။ဒါကြောင့်အခုကျွန်တော်ရဲ့လက်ရှိအခြေအနေဒီယာယီပဲဖြစ်တယ်။ဘာကြောင့်လဲရွေးချယ်ပိုင်ခွင့်လွတ်လပ်စွာရွေးချယ်ပိုင်ခွင့်ဆုံးဖြတ်ချက်ချနိုင်တဲ့တကူတိမှာရှိနေတဲ့အတွက်ကြောင့်အခုလက်ရှိခံစားနေတဲ့ဘဝကနေ
lom myo bu ya atwet khmyar song phet cha cha yin di bo ma khmyar cha cha ni sia chaung ma shu yo ta di tu ye le si a che ni ka ba le nwa chaung ta a sin ma yauk de bu tu nwa chaung ta ri ko a sa jwe de a sin ma shi de de yo ta ka da me tu ye song phet cha ka ba le ta ni ni che nga di a ko ri ye ko kwe chin အလူအကိုရရဲ့လေးစားခြင်းခံမယ်ဆိုတဲ့ဆုံးဖြတ်ခြင်းရှိတဲ့အတွက်ကြောင့်သူ့ရဲ့အခြေအနေကဘယ်အခြေအနေပဲရောက်ရောက်တွင်ထဲမှာပဲရောက်ရောက်ထောင်ထဲမှာပဲရောက်ရောက်သူ့ရဲ့အခြေအနေဒီသူ့ရဲ့ဆုံးဖြတ်ချက်ထက်လုံးဝသေးတယ်သူ့ရဲ့အခြေအနေသူ့ရဲ့ဆုံးဖြတ်ချက်ဒီသူ့ရဲ့အခြေအနေအားလုံးထက်တကူရှိတဲ့အတွက်ကြောင့်တနည်းသူအောင်မြင်သွားတာကိုကျွန်တော်တွေ့ရတယ်သူ့ရဲ့အခြေအနေအားလုံးကျွန်တော်တီးပြီးသားယောသရဲ့အခြေအနေသူရဲ့ဘဝဒါပေမဲ့သူရဲ့ဆုံးဖြတ်ချက်ကသူ့ကိုအဆုံးပန်းတိုင်ကိုရောက်စေတယ်ဒီနေ့ခမားလည်းပဲအခုခမားလက်စီအခြေအနေကဘယ်လိုခြေနေပဲဖြစ်ဖြစ်အဲ့ဒီအခြေအနေကနေခမားကိုလွမြောက်အောင်ခမားကိုဆွဲခေါ်နိုင်တာကခမားရဲ့ဆုံးဖြတ်ချက်ပဲဖြစ်တယ်စန္ဒဒီပထမစန္ဒနဲ့မပြီးဘူးလို့ကျွန်တော်ပြောပြီးပြီစန္ဒကအရင်ပထမစန္ဒပြီးလို့ရှိရင်ဆုံးဖြတ်ချက်ချဆုံးဖြတ်ချက်ချဆိုတဲ့အတိတ်ပဲကကျွန်တော်နားလည်လားမသိဆုံးဖြတ်ချက်ချဆိုတာကဥမာခင်ဗျားမှာရွေးစရာရှိတယ်ရွေးစရာရှိတယ်နော်ရန်ကုန်သွားမလားမန္တလေးသွားမလားအမေရိကသွားမလားရွေးစရာကိုမှရှိတယ်ဘယ်ဟာကိုရွေးရမှမသိဘူးနော်စဉ်းစားနေတုန်းပဲရှိတယ်အဲ့ဒီစဉ်းစားနေတုန်းဘုကိုဆုံးဖြတ်တယ်လို့မပြောသေးဘူးဆုံးဖြတ်တယ်ဆိုတာကမန္တလေးသွားစရာရှိတယ်ရန်ကုန်သွားစရာရှိတယ်အမေရိကသွားစရာရှိတယ်အများကြီးထဲကနေဘယ်အရာကိုရွေးချယ်မလဲဆိုတာကဂါကနကဲအမေရိကသွားတော့မယ်ဆိုပြီးမှတစ်ချက်တစ်ခုအပေါ်မှာဆုံးဖြတ်ချက်ချတာကိုဆုံးဖြတ်ချက်ချခြင်းလို့ခေါ်တာစဉ်းစားတာကိုပြောတာမဟုတ်ဘူးနော်အဲ့ဒီချိန်ကျမှဖခင်ကအမှုလှုပ်လာလိမ့်မယ်ကဲတစ်ခုပြောပြမယ် US သွားခြင်းနဲ့ဆုံးဖြတ်ချက်ချခြင်းကိုပြောတာစန္ဒနဲ့လူချင်တာနဲ့မပြီးဘူးအမေရိကသွားချင်တယ်ရန်ကုန်သွားချင်တယ်ရန်ကုန်သွားချင်တယ်မန္တလေးသွားချင်တယ်ဘယ်နေရာကိုသွားမှဆုံးဖြတ်ချက်မချသေးဘူးဖခင်ရဲ့အလိုတော်ဖခင်ကဘယ်နေရာကိုကိုယ်ကိုသွားစီတယ်ဆိုတာကဆူတောင်းတောင်းလေ့လာတော့အဲ့ဒီအချိန်မှာဆုံးဖြတ်ချက်တို့တစ်ခုခုချတော့မယ်ဆိုတိုင်းအတတ်နိုင်ဆုံးအများဆုံး information to youဘာ information မှမယူဘဲနဲ့ဆုံးဖြတ်ချက်ခဏလေးနဲ့မချနဲ့လွယ်လွယ်မမဖြစ်သွားမယ်ခမရဆုံးဖြတ်ချက်ချတိုင်းဆုံးဖြတ်ချက်တာချတာခါခမရတာဝန်သူ့ရဲ့နှုတ်ဆုံးတွဲခါခမရဘာမှယူချက်ပင်ခွင့်မရှိဘူးနော်ဒါကြောင့်ဆုံးဖြတ်ချက်ကိုခဏလေးနဲ့မဖြစ်နဲ့တေချာအရင်လေ့လာဥပမာအိမ်ဆောက်တော့မယ်ဆိုလို့ရှိရင်ဘလမေဘလောက်အိတ်ဘလောက်ကုန်မလဲနော်အုတ်ခဲဘလောက်ကုန်မလဲလောက်တမခဘလောက်ကုန်မလဲတွပြဘလောက်ကုန်မလဲဆိုပြီးမှအကုန်လုံးအတိစိတ်လေလာပြီးမှတွေ့ဒါတော့မှမအောင်မယ်မနိုင်သေးတယ်ဒါပေမဲ့အမှားနေမယ်လုံးဝမလေလာဘဲနဲ့ဆုံးဖြတ်တာထက်အတတ်နိုင်ဆုံးအပြိဝဆုံးအပြိဆုံးဆုံးဆုံးလေလာပြီးမှဆုံးဖြတ်ချက်ချရသည်အမှားနေတယ်ဒါကြောင့်ခမရအဲ့လိုနဲ့သွားမဲ့နေရာ3-4နေရာရှိလာတယ်လုံမဲ့နေရာ3-4ခုရှိလာတဲ့အခါမှာဘယ်အရာကိုလုံကောင်းမလဲစူတောင်းတယ်ဖခင်အလိုတော်ကိုလိုက်ရှာတယ်တတ်နိုင်တဲ့လို့လေလာပြီးမှစုံစမ်းပေးတဲ့နောက်ပိုင်းကဲအမေရိကပဲသွားတော့မယ်ဆိုပြီးမှခမရဆုံးဖြတ်ချက်ချလိုက်တဲ့အခါမှာဘာတယ်လဲလေရင်လက်မှတ်ဝေသွားပြီလေရင်လက်မှတ်ဝေသွားပြီနော်အဲ့ဒါနဲ့လေရင်လက်မှတ်ဝေသွားတာကိုဆုံးဖြတ်ချက်ချတယ်လို့ပြောတာဘာမှမလို့ဒီဘူးလေရင်လက်မှတ်ဝေမလဲဘာမှမဝေရသေးပဲနဲ့မန္တလေးသွားမလားရန်ကုန်သွားမလားအမေရိကသွားမလားအဲ့လိုဆုတ်တွေးနေတာမျိုးကိုဆုံးဖြတ်ချက်ချတယ်လို့မခေါ်သေးဘူးအဲ့ဒါကတော့စဉ်းစားတယ်လို့ခေါ်တယ်ဆုံးဖြတ်ချက်ချတာကတေချဘုရားရဲ့ဥမာဆုတောင်းလိလာအခြေအနေတွေနော်အချက်လက်တွေအကုန်လုံးတတ်နိုင်တယ်လို့လိလာစုံစမ်းပြီးဘုရားရဲ့အလိုတော်ကိုရှာရင်းနဲ့ဘုရားဖော်ပြတဲ့နေရာလို့ကိုထင်းအထင်ရဆုံးနေရာကိုသွားဖို့လေလက်မှတ်ဖြစ်တဲ့အကိုဆုံးဖြတ်ချက်ချခြင်းလို့ခေါ်တယ်အဲ့ဒီချိန်ရောက်ရင်ခမရဆုံးဖြတ်ချက်ချတာမာရင်လည်းပဲဖခင်ကအမကိုမြန်မြန်လေးနဲ့ပြန်ပြောင်းလို့ရတယ်။ဘာကြောင့်လဲ?ဆုံးဖြတ်ချက်ချပြီ။ဆုံးဖြတ်ချက်ချတော့အမဖြစ်ရင်ဖခင်ကအမနဲ့ပြောင်းလို့ရပြီ။အချိန်နေဖခင်ကအမကိုအမနဲ့
piu pin lo yabi. Bacaole song precet charo peya ya amu ku lim yan suane min du lo yabi. Tambo polo bitin ya kuzin. Naka song precet charchin lo kwa. Nasun kamiya aumin chine, kamiya chanta chine, kamiya dute chine. Nasana nasun ba kamiya song precet charbi bile. Raka la umma. No? Nasun jero ti tabu ka kamiya song precet char dai. Kamiya song precet char dai. Tu ye no set to a sire, consequence sires roka ame mata. Tu ye no set to a di kamiya ma yui che pa inkwe me shibu. Eri no set to a di ku song pe kere ayane se sam mu sires roka ame mata. Uboma anine pio me shun jero na le ao. Makongre mema ne atutu ni nilare kama no songjero jero bala male AIDS lame. Eri AIDS macai bu mapio ne nau jane bi khamya yui lo AIDS ku yui lo khamya DAIDS AIDS ku khamya yara. Macam le khamya mati ti ti mati ti AIDS yare ni ku khamya yui cero tu ye nau setuai pini re AIDS ya tuan le. AIDS cero malu cimbu subima AIDS ya sire alu jaro login khmia AIDS ko yui chere lu khore ra na chao takha song phe che cha pi bi su yin me aya ma su eri nau so twe ya si bu khmia sin tin lu tha la ku la ma yishu khristu ko yong chi yin u ma eri ya la No set to a day. Tani ni kamiya khansa lebe. Yishu khrit guni ngin pe yin. Tani chayin eri ye. No set to a kamiya longwa yisayame. Thu ni lagao me. Be iya masu. Songpe che sura jo cha yare. Eri cha re takha cha bhi su lu shin. Eri no set to a sura ka laku lame. Ani ni amyang be. Nami laku lame. Na chong dini phya. Alu tuya tatamiri phisi china ka. Tutte si chine, akongbet ne, omi si chine, chuiwa si chine, chama si chine, che che pian pian ne tuye amuku piu si chine. Ame kamiya, edi pibu yan tue, elu pibu yan tue kamiya, songpe cha cha bibi la. Sana ne ma pibu, sana ka patama asem. Edi sana gu akong te kamiya pao bibi la. Amerikan tua chine, yangu tua chine, Mandalay tua chine, eri chine ne ben bibu kami baki ma yau mamu bu. Tua chine ayaku, pia ye alu do pi de lo kami ya yongji de ayaku letui kami ya pertama chilan lan. Main le pia ka amane piu pinu yabi. Main le pia ka sebi ma lo bu ya tu kami ya chilan song pece cabi bibi de lo jang pia ye lampia muku eri ma min dulu yabi. Era ku song pece cabi chino kora. Dajau jero ye chance athe ma ya kou ne e to turu ye atet ta ba chang khwa cha ra ne turu ye song phe che che mu bo ma mu thi da kaina ne abela turu ye atet ta ba chang khwa cha ra ne turu ye song phe che cha mu bo ma mu thi da khmyar le be thoni le kaung be tin le be thoni le kaung be bilu song phe che myo ko khmyar cha ba le din ni song phe che cha me a che bo no khon che lo jero Dudukwa li lama phi mare. Da chong chero yui chere sure definition ane adai pe ku dini phun chi ao. Yui chere sura ka ba le. Di ta khu be shi ra ku ta cha yui sia le ma shi da be su yin yui chere lo mo kho. Adam sa ne no su bi ma apin ta pin ne shi yin phaya ka yui che khai na mo bu yui che sia le ma shi bu le. Da me phaya ka apin ati ti tha de sa me ati ma sa me ati tha de yui che lo ya bi. Atau yui che chin su re ane adai be di yui zia myo mya swa shi re the ga takhu apo ma ayung sai bi ma lou bu ya twa song phe che cha bi ma action amu aya takhu pyu bi ra pyu twa da ko yui che re lo kho re so so ga pyo bi bi le le ma we bi bi twa bu ya twa a ra ga yui che re lo kho ra no Nah, jauh jauh
Piao do ta chang ko chalo along ti de tai ma be. Piao do ta sar ga tu a phi ka yan chan ta de. Tu a phi eng ga ni thwet twa bu tu a phi ka tu ko maung thau ra mo bu. Tu ye yui che mu a phi tu empo ka ni sin twa ra. Yui che mu yan yi chi re no. Empo ka ni sin twa ro sin ye de a sa ngat de pi ro sin ba de le wet sa chwe de a sit Wesaku sare bawa, webiku asa cuire asit tu yau tuare. Eri bawa ku tu berdua yu cera lai, tu apega erari ku piru erala mau bu, piau song do taya yu cemu beraga. Wesaku sabu dah tu yu cera. Wesari ku cuy me bawa asit ku yau bu tu yu cera. Asari ngabu ya tu eri bawa ku tu yu cera. Tu apega tu empokan ni nitora mau bu, tu hane tu yu cebi ma empokan ni sinduara. Tansi era ne eri bua gane jian sa ma ti tan xin do wing no ga tu ku em pian khain de su da jian sa the ma long wa tui ma mo bu ba chang le tan xin do wing no ma mo da tu ye song phe che a phi jano a phi tu ma sa sia a mya yi shi de su bi ma tu ye song phe che a dai be tu ga tu phi si pian twa da a chang song phe che ka belaw ti yi shi de le tu ye song phe che che cha chin a phi tu sin ye de bua Kekere bawa yau tuan eh, tu ye song piacet, camu apa ma, muti bima, tu api impian tuan eh. Dini, kamiya, song piacet mayun soa cah bima, penyaya indoga ni, tu ye sisi, tu ye amimu, tu ye kue kamu, bawa gani, au gani kamiya, awiku yau tuan, kau yau tuan me. Dini daku tiri acengani sabima. Song peche chabi ma phaya yin khun the ko pian la bu song peche amyan song chaba song peche be da chao lu te yau ha ayan pinya shi de tu a very wise tu a ayan wise bo no pinya shi de sura ka melonia phi chalo ti lo ya le lu te yau ka diluni ye ne tu a ayan pinya shi ra be pyo lo mya bu Oh, ceruk cang satu yang maka wisdom surah sila, wisdom, wisdom surah ka Sophia lu kore, Greek lu. Knowledge surah sila, era ka tinju lu yare sapiri pabi mak jana cina pin. Bilo sin understanding knowledge cina surah le sila. Kutira knowledge cima knowledge me. Babi pipi dari ka tinju lu yare, bono. Tapi wisdom surah ka Sophia surah ka balai. Ku ye ati dia pacin api lila cin api nas tau cin api ti re eri ati ku na le re aku letui atong cha ra ku wise wisdom lo khore ta sao lu ti yo ha ayan pinya si ra be lo pyo nai me pyo nai tu ku pyo bu ya twet ba lu at le tu ye song phe cha cha ji ma ma yun yun no Song peche cha niin tu di pinya si relo jero ma khonai mo. Dacho Solomon di pinya si relo jero beka ni sabi ma jian sa aya piolo ya le solution. Pertama tu wingi pain saya piaga tu ku nyam pinya bibi. Dami me matin sa bu. Potin ma meya di bu. Pertama usung Solomon ha pinya si relo luri ati ma ku khanda ka amyutami riye. Amyutami ni yao. Kali pietna pisin le tu ye song phe che cha de apo ma mu ti ma solomon ma pinya shi de sura ka lu ri ka ti na da da chang di ni lu ti yau ha pinya shi de lo chulo pyo nai ang ba ku chi ya ma le tu ye song phe che cha ji sia wen do phit de tu di li la de kha ma si lai tou lo ma kaung si lai ha cha mai chi kai si de tu ti de knowledge Tu sila tahu cina pi luri ku dokari bario kari pina ini surat tu nale re understanding. Tapi tu ku rengka songpe cah cama sila tahu ni re suin tu ti re nale re. Tapi me pinga si mau wise man mau bu baca le tu songpe cah kama ni re. Nasun ceru nale lobby. Nasun kamiya tindi pinga si do tu pichin. Kamiya ya songpe cah di No kapat do pa ma muti bi ma ati sei song anna shine song ba ma su ayin le la ba
스페아구 아구 수다우인네 송패체 메란 차바 에리 송패체 차레 아포마 모티비마 카미야의 보와의 퀄리티 소라가 루리가 띠레미 지비마 떼께 비냐 시레 봉산 다음에 떼께 제로 송패체 마유윤지 두바 두 떡구구로 마 유넷 노시노 비냐 시 수레 아예침 시디우 오비노 나정 저로 디 디니 송패체 차보얀 뜨 코너묘 번호 코너묘도 송패차 친구디니 아롱고 차세친네 맞아오네 배아가 저로의 송패체 차묵고 찌비마 저로구 남편로야래 배아가로 아롱고 아우메세친 또다시친네 쪼야사사 아까다 배아야 루로베 아롱 뼈지야 말로구 따뜻미 미바 다잉 보다 마다 미바 무슬림 미바 크리안 미바 다 미바 다잉 윙인 루피지야 말로구 미바 핀 삐삐비 belu belu lu myo be phipip ba ba ta be phipip ko ta ta mi ri aw mi ni mi ba dai pyo de ko ta ta mi ri dauk kha ya win mi ba dai mi ba dai ka ba de le mi ba dai ka wan ne de ba chaung le ko ta ta mi ri phi de de chaung ni ni phaya ka tu ya ta ta mi aw mi dai tu pyo de a ra ko min chin na da ba a lu phi aw chano ka san songpeche cha ma dari ko jero ga let twi account the khaye yaung na da swin di ni jero khonamyo do no khano khonamyo do songpeche ko a lung ko cha si chin ne prathama jero songpeche bu ka belu songpeche cha ma le so lo shin no wing in pain san ya to te chin chun che long wa ma shi be ne wing in pain san ya to the chin ya bo ya to song phe che cha ya da prathama song phe che cha ya me ya no ba ma so song phe che cha mu paw ma mu ti de lo chano pyo bi bi ke tin chin taw ma khme song phe che tin ye song phe che ma pa yin phaya ka ba ma tin ma lou khain de lu jwe wa chin cha ta chin aw mi chin a ti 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 khmya ye tin ye song phe chin ma pa be ne song phe che မပါဘဲနဲ့ဖခင်ကတင့်ပေါ်မှာအတင်းလို့လို့မရဘူးဒါကြောင့်အဲ့လူဖခင်ရဲ့အလိုတော်နဲ့အငင်းကျတို့ဒီတိုးပွားမှုတိုးတက်မှုအောင်မြင်ဖို့ရတဲ့ဒီခုနှစ်မျိုးသောဆုံးဖြတ်ချက်ကိုခြားခြားရအောင်ပထမဝိငင်ပိုင်းဆိုင်ရာမှာချွန်းချက်မရှိဘဲနဲ့တိုးတက်အောင်ဆုံးဖြတ်ချက်ခြားရအောင်ဆုံးဖြတ်ချက်ခြားတယ်ဆိုတာကဘာလဲလဲအဲ့ဒီတိုးတက်မှုရအတွက်လူအပ်နေတဲ့အရာမှန်တမက်ကိုလိုက်လို့တော့ပါတယ်လေကျန်စာလေးလာတာစုတောင်းတာအစာရှောင်တာဒီတကယ်ဝိဉ္စပိုင်းဆိုင်ရာမှာတိုးတက်ခြင်းနဲ့ဆိုလို့ရှိရင်စာနာလုံးနဲ့မပြီးဘူးတိုးတက်ခြင်းနဲ့ဒါပထမဒါပေမဲ့တိုးတက်တကယ်တိုးတက်ဖို့အဆုံးဖြတ်ချက်ချဘယ်လိုဆုံးဖြတ်ချက်ချမလဲဝိဉ္စပိုင်းဆိုင်ရာမှာထွန်းချက်မရှိဘဲနဲ့တိုးတက်စေမယ့်အရာတွေပါသမျှလေလာသမျှတိသမျှတော့အရာကိုလိုက်လို့တော့စုထောင်းခြင်းတော့စုတောင်းတာမဟုတ်ဘူးဝိပန်းဆိုင်ရာမှာတိုးတက်ခြင်းလို့ဆိုတောင်းတာကျန်းစာကအချိန်ရလွန်းလို့ကျန်းစာကိုလိလာတာမဟုတ်ဘူးအချိန်မရတဲ့အကြားထဲကပြင်းနေတဲ့အကြားထဲကမဆုတောင်းနေမဆုတောင်းခြင်းနဲ့အကြားထဲကကိုဖြစ်ခြင်းတာကဟူတိုးတက်ခြင်းနဲ့ဝိပန်းဆိုင်ရာမှာဒါကိုဆုံးဖြတ်ချက်ချတဲ့တို့ကြောင့်ဆုံးဖြတ်ချက်ချပြီးသားအရာကိုဘာပဲဖြစ်ဖြစ်အတုံးချပြီးမှရောက်အောင်လုပ်တာကိုဆုံးဖြတ်ချက်ချခြင်းလို့ခေါ်တယ်နာခမရဆုံးဖြတ်ချက်ချမှာကပထမအဲ့ဒါပဲ။ဒါကြောင့်ယေရှုကိုနှလုံးသားအကျွမ်းမဲ့နဲ့ချစ်ဖို့နာခမရယူချင်မှုပေါ်မှာမှတည်တယ်။နော်၊နှစ်ရာဇဝင်ချုပ်အခန်းကျင်း26။ရာဇဝင်ချုပ်နှစ်အခန်းကျင်း26အငယ်ငါ။ဖျားသခင်ဤဗျာတဲ့ယူပါယုံကိုနားလေတော့ဇာခရိလက်ထက်၌ဂိဇမင်းဒီဖျားသခင်ကိုစီးကပ်၍ထာဝရဘုရားကိုစီးကပ်တော်ကာလပတ်လုံးဘာလဲကိဇမင်းဒီဘုရားသခင်ကိုစီးကပ်၍ထာဝရဘုရားကိုစီးကပ်တော်ကာလပတ်လုံးဘုရားသခင်သည်အကြံထားမြုပ်ရသောအခွင့်ကိုပေးတော်မူ၏အတိတ်ပေသည်ဘုရားကသူ့ကိုအောင်မြင်ခွင့်ပေးတယ်ဘုရားကဘာလဲဩဇမင်းဒီဘုရားသခင်ကိုစီးကပ်ဖို့မစီးကပ်ဖို့ဆိုတာကသူ့ရဲ့ရွေးချယ်မှုပေါ်မှာမှတည်တယ်
Nama tua pihak ku sikap bu tua yui cene re dojo tu yui cene re kala palong pihak ku sikap bu yui cene re kala palong tu ku pihak ka aumindo akuen prosperity akuen ku tu ku pilih re baku pio cene le wingin pain sayama chun cene si kamia tu te bu lo yin tu te si me ayaman damia ayan lo chin lo lo mo bu ma lo chin bi me tu te si me aya phi yin song pe cha cha bi bi phi de to chang a kong long lai lo do era ga tin yauk si me khyi ko a pu a yauk ko po ko pu me ke nu de ya song pe cha cha me aya ga ba le so lo shin transform pyu pin pyang le chin khan bu song pe cha cha ba decision to be transformed the season to be transformed pyu pin pyang le chin khan bu song phe cha cha ba di ni to to mya mya lu ri ka mi mi ku ku a yin pyu pin pyang le chin ma khan be ne ku ye a pyu a mu ko a yin pyu pin na da to to mya mya khriyan di na le mu lwe da ka a ri a che be ကျွန်တော် အတ္တတ ကို အယံ မြင်လို့လှအောင် ကောင်းအောင် ကျွန်တော်က ပြုတ်ပင်တယ် အဲ့ဒါက အရင် ပြုတ်ပင်ရမယ် အရာ မဟုတ် ဘူး ကျန်းစာ အရာ ပြောမယ်ဆိုရင် ကျန်းစာ က ဘာ ကို အရင် ပြုတ်ပင်ဖို့ ပြောတယ် ဆိုလို့ရှင် ကျွန်တော်ရဲ့ အစိတ်တက် ကို ပြုတ်ပင်ဖို့ ပြောတာ ကဲ တကယ် ကျန်းစာ က ပြောနေတဲ့ ပြုတ်ပင် ပြောင်းတဲ့ အချင်း ဆိုတာက ကျွန်တော် ကြည့်တော့ ကျွန်တော် ခန္ဓာ ကို ရှိတယ် ကျွန်တော် ခန္ဓာ ကို ဒါ လူ အကြောင်း ကို ကျွန်တော်က Bible study လုပ်တယ် Bible study မှာ နော် di lu a chang ko chano ka li la de a li la na the ma le chano pyo bi bi khanda ko shi de a ri khanda ko ta khu long ko thain chou da ka bdu ne sei be di khanda ko neutral tu ma ba ma mi shi bu sei ka khai de a ya ko di khanda ko ka lait lou twa da be phit de lu te ko pa a yai chi tu le ko kho twa ma la tu le la tu le ka ba chang le sei ka yai khai lou tu le ka lait lou twa da ဘာ ਨੇ တူတယ်လဲဆိုရင် motor ကနေ တူတယ် ကားနေ တူတယ် ကားက လူကို တိုက်မိတယ် ကားကို ဖမ်းသလား မောင်းတဲ့ လူကို ဖမ်းသလား ကဲ ကားက တိုက်တဲ့ လူက ကားပဲ ကို ဆိုမှာ ကားကို ရဲတွေက လုံးဝ မဖမ်းဘူး ကား ဆိုတာက မောင်းတဲ့ အလူ ပေါ်မှာ မူတီပြီးမှ ဒီဘက် သွားမလား ဟိုဘက် သွားမလား ဒါ မောင်းတဲ့ လူက မောင်းတဲ့ အတိုင်း ကားက သွားတာပဲလေ ထိုနည်း လကောင်းပဲ ဒီ စိတ်က မောင်းတဲ့ အတိုင်း ဒီ ခန္ဓာကိုက သွားတာ ဒါကြောင့် ဒီ စိတ်ကို မပြုတ် ပင် မလဲ မပြုတ် ပင် မချင်း ဒီ အမှု အရာ ဆိုတာက ယာယီ ပဲ လူတွေ အမြင် မှာ ပဲ တူ လို့တာ ဘာ ਨੇ တူတယ် ဆိုလို့ရှိရင် အဝဲ အစား လဲတာ ਨੇ တူ ပဲ လူ တယောက်က အဝဲ အစား လဲ လို့ သူက ပြောင်း လဲတာ မဟုတ် ဘူး ပြောင်း လဲ ချင်း ဆိုတာက စိတ် အဲ့ဒါကို ကျန်းစာ စကလုံး အရာ ပြောမယ် ဆိုရင် နောင် တ ရ ပါ ဒါကြောင့် ယောမ အခန်း 7 ကို ကျွန်တော် ပြော ချင် တယ် ယောမ အခန်း 7 ဤ အကူ တို့ atte sin chin lekhana tan sin chin lekhana phaya takin nitte do mu pwe do lekhana ne pi sung do yet ko tin do ni pyu so ywe mimmi ko khanda ko phaya takin a sekat chin ti hu do tin do pyu an do wet ko pyu mi a chang phaya takin i gyu na ro ko thaut tha ywe tin do ko nga tai twun do so i ange ne tin do di loki pung tarang ko ma saung cha ne de loki pungtarang ko ma saung cha ne ari pe di era ga greek ba ta lo loki pungtarang ye sait dat myo ko hlwa mo chin ma khan ne nga ro ye yin chi mu kwa nga ro ye taing pi ye atha a lu myo ne ma twa ne jan sa ye atha jan sa ye yin chi mu ko mi mi sait ko thain chauk si ba ko ye lu myo ko ye yu ya a lu ne twa me so yin khmyar ga sait tbo tha ti twa me တော်တိုင်လူထဲမှာနေရင်ဒါငါတို့လုပ်နေတဲ့အရာမဟုတ်ဘူးငါတို့လုပ်နေချက်မဟုတ်ဘူးအဲ့ဒါဒီလာမှာဒါကြောင့်ကောင်းမြတ်သောအရာနှစ်သက်ဖွယ်သောအရာရှုံလင်သောအရာတည်ဟူသောဘုရားသခင်အလိုတော်ရှိသောအရာသည်အဘယ်အရာဖြစ်ဒီကိုသိနိုင်မည်အကြောင်းစိတ်နှလုံးကိုအသက်ပင်စင်၍စိတ်နှလုံးကိုအသက်ပင်စင်၍တဲ့ပုံတရံပြောင်းလဲခြင်းတို့ရောက်ကြလောပုံတရံပြောင်းလဲခြင်းတို့ရောက်ကြလောစိတ် ကို ပြုတ်ပင်ရင် ပုံတရံ ဆိုတာက metaphor လို့ ခေါ်တယ် ဂရိက လို့ metaphor ဆိုတာက ဘာလဲ ပုံတရံ ပြောင်းလဲတာ အရိပ္ပေတိ ဘာလဲ ခမ ्या စိတ်
ပြောင်းလဲစေတဲ့အတိုင်းအတာပေါ်မှာမူတည်ပြီးမှခမည်းရဲ့အပြုအမူက metaphor ဆိုတာမှလည်းအရေးအယံပြောင်းသွားမယ်ဥမာကျွန်တော်လက်ပြဆိုတာတည်တယ်မလားလက်ပြဆိုတာကလက်ပြမျိုးဆိုတာမရှိဘူးလက်ပြဆိုတာကအကောင်ကနေလာတာဥမာပလဲဆိုတာကကမာကောင်ကြီးရဲ့မိကြီးပလဲအမျိုးဆိုတာမရှိဘူးကမာကောင်ကြီးရှိတယ်အဲ့ဒီကမာကောင်ကြီးရဲ့မိဟာပလဲဖြစ်သွားတယ်သူနဲ့၎င်းပဲလက်ပြဆိုတာကအကောင်ကြီးပိုးကြီးသူတို့က metaphor metaphor ဆိုတော့ကပိုးဘဝကနေကိုပြောင်းပြီးမှ metaphor လုပ်ပြီးမှလက်ပြဖြစ်သွားသလိုခမည်းရဲ့စိတ်ပြုတ်ပင်ပြောင်းလဲခြင်းအားဖြင့်ကျွန်တော်ဟာယေရှုအားဖြင့်ကျွန်မဟာယေရှုခရစ်တော်အားဖြင့်အရာခတ်သိမ်းကိုတန်းဆွမ်းနေတော်သူဘုရားသခင်ရှေ့မှာအပြစ်ကင်းတော်သူပြုစင်တော်သူအောင်မြင်တော်သူပါလို့မိမိကိုယ်ကိုပြုတ်ပင်ပြောင်းလဲခြင်းအားဖြင့်ခမည်းရဲ့အသက်တာဒီအဲ့ဒီစိတ်ပြုတ်ပင်ပြောင်းလဲခြင်းအတိုင်းတာပေါ်မှာမူဒီမှာခမည်းဒီ metaphor ဖြစ်သွားမယ် metaphor ဆိုတော့ဗါလဲပြုတ်ပင်ပြောင်းလဲသွားတာဒါဒီနေ့ခရိယန်တော်တော်များများကအဲ့လိုမဟုတ်ဘူးငါတို့ခရိယန်တွေကခရိယန်ဆိုတော့ငါတို့ပြောင်းလဲရမယ်ဆိုပြီးမှဟန်ဆောင်ပြောင်းလဲခြင်းမကောင်းဘူးလို့ပြောတဲ့သဘောမဟုတ်ဘူးနော်မှန်ကန်တဲ့ပြောင်းလဲခြင်းကျမ်းစာဆိုလိုတဲ့ပြောင်းလဲခြင်းမဟုတ်ဘူးလို့ပြောတာဒါကြောင့်ကျွန်တော်ဒီစိတ်ဓာတ်မပြောင်းလဲရင်ဒီအမှုအရာပြောင်းလဲယူနေကျွန်တော်အောင်မြင်မှုဆိုတာမရဘူးကြည့်ညမှာပြင်မှလည်းဖိတ်ဆိုင်ဖွင့်တယ်မအောင်မြင်ဘူးမလေးရှားလာတယ်ဒီစိတ်ဓာတ်နဲ့ဒီအတွေးနဲ့ဗမာပြည်အတွေးလက်ဖက်ရည်ဆိုင်ဖွင့်တော့ကအတွေးနဲ့မလေးရှားလာတယ်မလေးရှားမှာထမင်းဆိုင်ဖွင့်တယ်မအောင်မြင်ဘူးအာဒီထမင်းဆိုင်ကဒီနေရာမှာဒီလူဒီနဲ့လို့ပါအထယ်ဆိုင်ဖွင့်တယ်မအောင်မြင်ဘာကြောင့်လဲအတွေးအခေါ်အလုတ်ကြောင့်ကိုကမအောင်မြင်တာမဟုတ်ဘူးအတွေးအခေါ်ကြောင့်ဒီစိတ်ဓာတ်ကြောင့်ကိုကမအောင်မြင်တာဒါကြောင့်ဒီစိတ်ဓာတ်မပြောင်းပဲလဲပဲနဲ့ဒီအလုတ်ဒီပြောင်းလဲပြောင်းယူနဲ့ကျွန်တော်ကမအောင်မြင်ဘူးဒါကြောင့်အောင်မြင်ခြင်းဆိုတာကအရင်စိတ်ပြုတ်ပြီးပြောင်းလဲခြင်းကနေလာတာဟုတ်ပြီနော်ဒါကြောင့် metaphor ဆိုတာကပါလေစိတ်ပြုတ်ပြီးပြောင်းလဲခြင်းရဲ့အကျိုးစိတ်ပြုတ်ပြီးပြောင်းလဲခြင်းအဖြစ်ရလာတဲ့အကျိုးဆက်ဒါကို metaphor လို့ခေါ်တယ်လက်ပြပိုးကနေလက်ပြကိုးပြောင်းသွားတာကို metaphor လို့ခေါ်တယ်တင်းရဲ့ဘဝလူရဲ့အကျိုးစားအထောက်မှုလုံးဝမပါဘဲနဲ့သူ့ဟာနဲ့သူပြောင်းလဲစီတာကခမည်းရဲ့စိတ်ပြုတ်ပြင်ပြောင်းလဲတဲ့အချိန်မှာအရာဒီလာတာ။ဒါကြောင့်ဖိလိပ္ပိအခန်းကျင်းနှစ်အငယ်9မှာဖိလိပ္ပိအခန်းကျင်းနှစ်အငယ်9မှာယေရှုခရစ်၌ရှိသောသူစိတ်တဘောကိုတည်၌လဲရှိကြလော။စိတ်တဘောပြုတ်ပြင်ပြောင်းလဲတာ။စိတ်တဘောပြုတ်ပြင်ပြောင်းလဲတာ။ဒါကြောင့်စိတ်တဘောပြုတ်ပြင်ပြောင်းလဲတဲ့လူတွေကဗါတယ်လေ။သူတို့ကသူတို့မှားရင်လူတွေရှိမှငါမှားပါတယ်ဆိုတာပြောဖို့သူတို့မှမတွန့်တူဘူးဒါပေမဲ့စိတ်ပြုတ်ပြင်ပြောင်းလဲခြင်းမရှိတဲ့လူကတော့သူတို့မှားရင်လူတွေရှိမှငါမှားတယ်ဆိုတဲ့ဝန်ခံခြင်းကိုသူတို့ကနှိမ့်တဲ့ဘဝအောက်တန်းကြတဲ့ဘဝလူနော်လူတွေရဲ့အထင်သေးတဲ့ဘဝလို့သူတို့ထင်တာအဲ့လိုမြင်တာအဲ့မဲ့စိတ်ပြုတ်ပြီး metaphor ပြုတ်ပြင်ပြောင်းလဲတော့လူတွေကတော့သူတို့မှားရင်တကယ်ချင်းရဲ့ကျွန်တော်မှားပါတယ်။ငါ sorry နော်သူတို့ပြောဖို့လုံးဝမဝင်လေးဘူး။ဘာကြောင့်လဲ?သူတို့ရဲ့တိုးတက်ဖို့ကိုဘယ်တော့အရာကမှအတားအဆီးလုံးဝမပေးဘူး။မပေးတွေ့ဘူး။အဲကြောင့်သူတို့ရဲ့တိုးတက်မှုကိုတားဆီးစီမဲ့အရာမှန်သမျှသူတို့ကဘယ်အရာပဲကုန်ကုန်ဘယ်တိတ်ခါပဲကုန်ကုန်သူတို့ကအောက်ကျနှောက်ကျခံပြီးမှသူတို့ကလှုပ်ရဲတယ်။ဘာကြောင့်လဲ?သူတို့ရဲ့စိတ်ဓာတ်ကပြုတ်ပြင်ပြောင်းလဲတာဖြစ်တဲ့အတွက်ကြောင့်သူတို့ရဲ့တိုးတက်ရေးကိုတားဆီးမဲ့မာနတွေအကုန်လုံးကိုသူတို့ကရိတ်ချိုးရဲတယ်။ဒါကစိတ်ပြုတ်ပြင်ပြောင်းလဲတော့သူမှသာလည်းရတာ။လူတချို့ကလုံးဝသူတို့မှိုင်းလဲပဲသူတို့ကိုယ်တိုင်ကလည်းသူတို့မှားမှန်းသိတယ်။ဒါပေမဲ့ပြောရင်တောင်းပါရင်နေမယ်ဆိုတဲ့အတွေ့အခေါ်ရှိတဲ့ခါကျတော့မလုပ်ရဘူးဒါနဲ့သူတို့ရဲ့ဘဝကအဖိဖိနဲ့တီးသွားတာဘယ်နော်အဲကြောင့်ဒီနေ့စိတ်ပြုတ်ပြင်ပြောင်းလဲခြင်းခံတော်သူတွေကဒီလိုမဟုတ်ဘူးသူတို့ကအမဲရန်တိုးတက်ဖို့ရန်အတွက်အမဲရန်တိုးပွားဖို့ရန်အတွက်ပဲအဲ့ဒါကကိုတားဆီးစီမဲ့အရာမှန်သမျှသူတို့ဘာမဆိုသူတို့ကလုပ်ရဲတယ်လုပ်နိုင်တယ်
Okay. Nampak tu enggak balai solution? Nampak tu enggak balai solution? Sumpah cahaya men, acen nampak tu enggak? Piaga, jenuh ku loka ma mui kain de tu ye yue ceku siapa tu si bu ne? Bi sung si bu yang tu sumpah cahaya. Arajno rediscovering the purpose of onat subi ma jenuh YouTube ne tabi bi. Araga rojno di ni ti saya mutu orang. Acam jero loka ma mui lare kama. Piaga jero ku tibu loka ma tharamu bu. Jero ku loka ma tharaga piama tu ma yue ceci de. Tu ye yue ceku luri ku tu ama mien luri ka ayau tu be. Piaya si ma tu lo le tatuwa be. Pansin si mau bu pansin si ku me. Tu ne setu yu tu si ga ni ti le me. Eraku ti birane pimiao ang. Tawen ci ang sompe caca. Number 2 sompe caca me number 2 jama ang sompe caca ba bale lureng ka jama chin le jama chin ne sana ro si le sompe che ma cha bu bale le sompe caca jama bu sompe caca tha yin jama yi thi khai si me asa sa ri no ani ya thai ni pyu pin no pinsin siari pinsin no era ko sompe caca re lu kore jama chin ne subi ma Ba asa tau le ba ma gayu saya ramasi, no cai dulu sa cai dulu ni, so no macam macam ku yui cerane adu adu be. Tapi aku biora ka jam abu yang tu sompe caca, jam abu sompe caca mesuin, ni cing kan lo asari, ticha asa asari gayu saya, ni pun tan dori gayu saya. Anangin cinci rabe, piaga cunok ku atung biru bida ikhare, luri kuri sutau dek ma anangin le loa loa kamasi nebu, le ma pione. Tadi siin ku ya cama ye ku, dan ni terka ane song sesi ba. Cian sama cunok topia me. Elishes suraga profesi le, Elishes, belau ti tu ye bida cinga tu dale, Elishes. Tiada luka mat simpan thamai usir, no Elisha ka Prophet Elisha ka, dah demak ya zuben li, no demak ya zuben cuk li, no sasaun li, anges akan cisetong angesali kan itu no thamai, tu akha Elisha di tina suwe, nani sinduende tina suwe, wa yoga ne tira Prophet Elia Elisha ka, teke, bide cingkanire Prophet ka yoga ne tira. Tiada no payah, tu ye bide cinga perdualu tu tiada, mau bu, tu ye bide cinga tu tema sih re, dah me, eri bide cinga tu ye yoga ku payah tu ye bu, payah, sorry, payah piau bu, nasenga ceno piau apa men, angin nasenga, kedua la luru di, luru ya ku terjusin dua, moba tan la di ku, minyue, alang ku Elisha jain dua itu. Chathaja yi tido tu di autaw yo yue Elisha ayyuku ayyuroku tido akha atis simpyan tapi maddai adipe di Elisha di ekke bite chen khanzare dame tu di yoga ne tire bachang tu athe ma shi re bite chen ka pi ma piyao na le jenu chinsa bu lure khamiya lebe bas khamiya lebe makimbu jenu lebe makimbu Nasang jero jama bu yang tu sumpah caca besuin, ane atain, sinchino, asa atau sinchino, Yesu nabai kau cipi bare, ah, ini cuma rumah macam ni, siri rumah macam ni, Yesu mak kau cipi bare, lomba. Kami ada, bare lo suruh, si kan masih re, wingin lupi doa me, era piaga era kuci ramu. Nampai lekanale, yungci ba, lole loba, si kan le si, da Elisha di, tu ye bide cin di, tu masih lo. Tu tiada luka ma ayu kula tiada kama sentuara. Tapi macam tu tu jero mampiau rane. Tu ye kana gu gayu seimu poma mudi bema amiaji mudi re. Macam dini jama ang sompe caca ba. Macam jama si me asa tau re sa. Jama si re ani thay di. Lu
အရာမတန်ရင်ကျမ်းမှာချင်တာမဟုတ်ဘဲနဲ့ကျမ်းမှာဘုတ်ဆုံးဖြတ်ချက်ချတယ်လို့ခေါ်တယ်နံပါတ်5ချင်းနေနံပါတ်5ငွေကြီးအရာငွေကြီးအရာတာမန်ဖြစ်ဖို့ကြိုးစားပါThis decision to be financially empowered. Ngui yi chi aya taman phibu chuza ba. Eri niya ma chano tachya pyo chene. Chui wa chanta ba tathi phibba million nam phibba suri aya ku pyo ra mo bu no. Chian sa ma chano takha ma matu gu elu hamu. Ame chano tui thare chian sa ku chano pya me. Chano paen le chano ku pimba ya re. Ame chano pya re tui re chian sa ku chano ayin pyo me.တုတ်တန်ချက်အခန်းကြီး30အငယ်ခွန်ကနေကိုတုတ်တန်ချက်အခန်းကြီး30အငယ်ခွန်ကနေကိုကိုရောမှာစုနှစ်ပါးတို့ကိုအကျွန်ုပ်တောင်းပါဤစုနှစ်ပါးသူတောင်းတယ်အကျွန်ုပ်မတိမီတင်အောင်ငိမ့်တော်မမူပါနဲ့ကျွန်တော်အခုရှင်နေတဲ့အချိန်မှာဒါနှစ်ခုကိုပေးပါအကျွန်ုပ်မှအနတ္တနဲ့မုတ်တာကိုပယ်တော်မူပါစင်ရဲ့ချင်းနဲ့ငွေရတတ်ခြင်းကိုပေးတော်မမူပါနဲ့တဲ့ဘာလဲလဲစင်ရဲ့ချင်းနဲ့ငွေရတတ်ခြင်းကိုပေးတော်မမူပါနဲ့တဲ့ဒီနေ့ခရိယန်တယောက်အနေနဲ့ကျွန်တော်အကြောက်ရဆုံးဖိရမယ်ကစင်ရခြင်းကိုကြောက်ပါဒါရီတာမခဘာလဲလဲငွေရတတ်ခြင်းဆိုတဲ့စကားလုံးရှိပြန်မကြောက်နဲ့စီးပွားရေးလောကမှာစကားသုံးခုရှိတယ်ပထမကဘာလဲဆိုလို့ရှိရင် survival လို့ခေါ်တယ် survival ဆိုတာကယုံကြည်သူတယောက်ဖိပြီးမှဖျားသားဖိပြီးမှအာတပတ်အစာဆောင်ပြည့်ပြည့်စားဖို့ထမင်းတန်တဲ့တောင်မရဘူးဆိုလို့ရှိရင်အဲ့ဒါကကြောက်ဖို့ကောင်းတယ်ယုံကြည်သူတယောက်ဖြစ်အပြီးမှ6 point အောင်မြင်တော့လေရင်လည်းပဲ45စီပိုင်တယ်နော် company 45ခုပိုင်တယ်တိုက်ကလည်းအထက်ထက်ပိုင်တယ်ဆိုလို့ရှင်အဲ့ဒီဘောကအဲ့ဒီအစင်ကအန်ဒီရှိပြီဒါကိုကျန်းစာကအဲ့ဒီစင်ရချင်းငွေရတတ်ချင်းဆိုတော့အဲ့ဒီနှစ်ခုကိုပြောတာဒါမဲ့တိုက်နှစ်ခုသုံးခုရှိပါရတယ်ငွေရှိပါရတယ်ကားရှိပါရတယ်အဲ့ဒါကိုပြောတာတာမန်လူကိုပြောတာတာမန်လူမကြောင်နဲ့ကျွန်တော်ပြောမယ်အငယ်ကိုမှာတော့မဟုတ်အကျွန်ုပ်ဒီကျွေးဝရထာဝရဖရာအားအဘယ်သူနည်းဟုဆိုလျက်ကိုတော့ကိုငင်းပယ်မည်ဟုဆိုရင်ဆရာစီဤတော့မဟုတ်စင်းရဲ၍သူအုပ်စာကိုခိုးသဖြင့်အကျွန်ုပ်ဤဖရာသခင်နာမတော်ကိုမုတ်တာနှင့်ဆိုင်၍မွတ်ဆွေမည်ဟုဆိုရင်ဆရာစီလေငွေရေးကြီးမှာအတင့်အတင့်ကျွန်တော်နေဖို့အရေးကြီးတယ်မကြောင်နဲ့ကျွန်တော်အရန်စင်းရဲလို့ရင်သူများကိုလိန်ပြောဘူးမခက်တော့ဘူးအမှုတော်ဆောင်မှာအမှုတော်ဆောင်အပါဝင်အဲကြောင့်တော်တော်များများအမှုတော်ဆောင်တွေကချမ်းချာချစ်တော်တော်များများဒီလူတွေကိုသူတို့ကလိန်တာမကြောင့်လေသူတို့မှာငူကြီးချီခက်ခဲနေတော့လူတွေကိုနှုတ်ကပတ်တော်အဖြစ်လိန်ပြီးမှသူတို့ကိုအဲ့လူနဲ့တော့ပေးဖို့ရအတွက်သူတို့ကလိန်တာဒါကြောင့်အဲ့လူမဖြစ်ရနေအောင်ဒါကြောင့်အေကိုတူပြီးမှဘုရားလူပဲဖြစ်ဖြစ်ဘသူပဲဖြစ်ဖြစ်ငွေကြီးမှလူတယောက်အခက်ခဲရှိပြီဆိုရင်သူဘာမဆူလို့ရပြီသူဘာမဆူလို့ချင်လာပြီဒါကျန်းစာအရပြောတာလူတွေကလိန်ပြောတယ်လူတွေကနော်ဆူတာကသူတို့ရဲ့အခြေအနေပေါ်မှာအများကြီးမူတည်တယ်သူတို့ဒီလိန်လို့မဖြစ်မနေအခြေအနေမှာရောက်ကောင်းရောက်နိုင်တယ်ဒါကြောင့်အဲ့လူမဖြစ်ရလီအောင်ယုံကြည်သူတယောက်အနေနဲ့ဘုရားသားတယောက်အနေနဲ့ငွေကြီးမှလုံးဝသူများထက်သာအောင်တနည်းအားဖြင့်ဟောအငတ်စင်းရဲမဖြစ်အောင်ဆုံးဖြတ်ချက်ချပါဆိုပြီးပြောချင်တာဒါဆိုရင်ခင်ဗျာချမ်းသာအောင်ဆုံးဖြတ်ချက်ချမယ်ဆိုရင်ခင်ဗျာဘယ်လိုလုပ်မလဲငွေကြီးကိုကောင်းကောင်းတရားထိန်းထားဘယ်နေရာမှာမျိုးစီရကျဲမလဲဆိုတော့ကပါဏတ်အဲ့လိုမဟုတ်ဘဲနဲ့ဖြင်းတော့ခင်ဗျာပါသွားမယ်ဒါကြောင့်စိတ်ပြုတ်ပင်ပြောင်းလဲခြင်းခံတော်လူတယောက်နဲ့စိတ်ပြုတ်ပင်ပြောင်းလဲခြင်းမခံတဲ့လူတယောက်မတူဘူးသူတို့မှာဒေါ်လာ1000ရှိရတယ်စိတ်ပြုတ်ပင်ပြောင်းလဲတဲ့လူတယောက်မှာ1000ရှိတယ်သူကမက်တဖောသူဒီပြုတ်ပင်ပြောင်းလဲခြင်းခံနေတဲ့အတွက်ကြောင့်သူ့ရဲ့ဝိကြီးပိုင်းဆိုင်ရာတနည်းအားဖြင့်သူ့ရဲ့လုပ်ငန်းတိုးတက်ရာတိုးတက်ကြောင်းနဲ့ဆက်ဆိုင်တဲ့စာအုပ်စာရန်းဒီနော်တင်နာဒီသူရဲ့တထောင်ထဲကနေဝယ်ပြီးမှသူရဲ့တူတက်ရတူတက်ချောင်းသုံးတယ်ဆေဘူရဘူရတူပေးတယ်တချို့အဲ့ဒီထဲကနေသူ့အတွက် prophet ပြုတ်ပေးနိုင်တဲ့လူတွေရှိမှတတိယအဖြစ်ကြော့တယ်
မိဘတွေစီမှာနေဒီမြားဒီခစ်စီသူတို့ကျင်းနေကောင်းချီးခံစားဖို့သူကအဲ့ဒီတထောင်ထဲကနေပေးတယ်အဲ့ဒါကစိတ်ပြုတ်ပင်ပြောင်းလဲသောလူတွေရဲ့အနေထားစိတ်ပြုတ်ပင်ပြောင်းလဲခြင်းမခံတဲ့လူတွေကတော့သူတို့ကြိုက်တဲ့အရာသူလုပ်သွားမယ်ဒါကြောင့်သူတို့ဒီပူပြီးမှဆင်းရဲဆင်းရဲဖြစ်သွားတာစိတ်ပြုတ်ပင်ပြောင်းလဲတဲ့လူတယောက်ကအဲ့လူတဘောတရားလေးတွေသူတိလာတဲ့ခါကျတော့သူ့ရဲ့ဘဝကတာရွေ့တာရွေ့တာရွေ့ထူးတက်မှုတွေရှိလာတာအော်အဲ့ဒါကြောင့်ငွေကြီးကြီးမှာအတင့်အတင့်နေဖို့ရန်အတွက်ဆုံးဖြတ်ချက်ချပါမျိုးရှိကျဲတာတော်ပါဘယ်နေရာမှာပြည့်စံသုံးမလဲဆိုတာတော်ပါကိုရဲ့ဒူတဲ့ကြီးဒူတဲ့ကြောင်ဖြစ်မဲ့စာပေတွေနေရာမှာငွေကြီးကြီးသုံးပါငွေကြီးကြီးကိုလည်းပဲ control လုပ်တတ်ပါနမိတ်လက္ခဏာယုံကြည်တယ်ဆိုပြီးမှချုံးမနေနဲ့ကောင်းချင်းမင်္ဂလာကတိတ်သွားမယ်ဘာကြောင့်လဲဒီသားကသူကဘာမှမကင်တွေ့တော့ဘီခလေးလေးလိုပဲဆိုပြီးမှဖခင်ကတင်ကိုတင်နှံပေးလိုက်မယ်။အဲကြောင့်ဖခင်ရဲ့အံ့ဩဖွယ်အကြီးမားဆုံးငွေကြီးနဲ့ဖခင်ရဲ့အကြီးမားဆုံးအကြံစီဒီငွေထိမ့်တတ်တော့သူ။ခမရငွေထိမ့်တတ်မှဖခင်ကတာရွေးတင်ကိုကောင်းချီးပေးမယ်။နမိတ်လက္ခဏာယုံပြီးမှအသက်ရှင်နေမယ်ဆိုရင်အဲ့ဒါကတော့ကလေးဘဝပဲဖြစ်မယ်။ကလေးလေးတွေကပေးပါပြေးပါဆိုတဲ့အရာပဲ။လူကြီးဘဝကတော့သူတို့ရတဲ့အရာကိုတူပွားအောင်လုပ်တယ်။အဲ့ဒါကထိန်းချုပ်မှု management လို့ခေါ်တယ် money management ငွေကြီးထိန်းချုပ်တတ်မှခမရဒီတာရွေ့ဖခင်ကတင်ကိုကောင်းချီးပေးမယ်ဖခင်ကသူ့ရဲ့ကောင်းချီးမင်္ဂလာကိုဖြုံးဖို့ဖခင်ကအလိုမရှိဘူးထိန်းဖို့အကျိုးရှိတဲ့နေမှာတုံးတက်ဖို့ဒါမှဖခင်ကတာရွေ့တင်ကိုကောင်းချီးပေးမယ်စီကန်နဲ့ခမရနေမယ်ဆိုရင်ကလေးဘဝပဲရှိသေးတယ်ဝိဉ္ဇဉ်ပန်ဆိုင်ရမှာခမရကတင်ကိုများကြီးတင်နှံပြအောင်မယ်ဒီချက်မှာဟုတ်ပြီနော်အဲ့ဒါကြောင့်စင်းရဲဒုက္ခဖြစ်နေတဲ့အခါကြာရင်တို့မဖြစ်ချင်တဲ့အရာကြီးဖြစ်ရတယ်မလုတ်ချင်တဲ့အရာတွေလုတ်ရတယ်တချို့ပြစ်တစားမတွေလုတ်နေတယ်ဆိုတော့ကတချို့ကလုတ်ချင်လို့မဟုတ်ဘူးတို့ရဲ့အခြေအနေကမဖြစ်မနေလို့လုတ်ခိုင်းတာဒီနေ့ယေရှုနာမအဖြစ်ငွေကြီးကြီးခက်ခဲချင်းကြောင့်ကိုမလုတ်ချင်တဲ့ပြစ်တစားမတွေဖြစ်နေတဲ့လူတွေယေရှုနာမအဖြစ်အဲ့ဒီဘဝကနေယေရှုနာမအဖြစ်လွတ်မြောက်ပြီးလွတ်မြောက်ခွင့်ရပြီးမှဖျားပြုတ်ပင်တဲ့စိတ်နှလုံးပြုတ်ပင်တဲ့စိတ်အတက်တော့အဖြစ်ပြင်စင်ပြမလွတ်မြောက်ခြင်းရဖို့ယေရှုနာမဖြစ်ကောင်းချီးပေးပါတယ်ဝိကြီး၌တာမန်ထက်ကြော်လွှားတဲ့တာမန်ထက်တာတဲ့အစ်စ်ယေရှုနာမဖြစ်တင့်ပေါ်မှာဖျားပေးပါစေဒါကြောင့်ကျတို့ဖြစ်ချင်တာပြောချင်တာကဘာလဲဆုံးဖြတ်ချက်ချခြင်း making decision the power of making decisionဒါဆိုဣတ်ကုတ်တုပင်မှာဣကုတ်ဣတရေလလူမျိုးပါကြောင့်ဂျွန်ဘဝရောက်သွားတာလဲသူတို့မှာစားစရာမရှိလို့ဖျားသားဖြစ်ပြီးဆိုပြီးမှစားစရာကိုမှမရှိရင်ခမည်းမဖြစ်ရှင်တဲ့နေရာရောက်သွားမယ်ကဘာဦးကျန်ခန်းကြီးလေးစနဲ့အငယ်တင်မှာဣကုတ်တုပင်နဲ့စဘာရှိချောင်းကိုရာကုတ်ကြားတိလင်တင်တို့ဒီအပေကြောင့်တရုတ်ကိုတရုတ်ကြည့်ဆူရနေကြတဲ့နည်းသူတို့မှာအစာမရှိတော့ဘူးဣကုတ်တုပင်မှာအစာရှိတယ်ဆိုတဲ့ခါကျတော့ဣကုတ်တုဂျွန်ဘဝကိုရောက်ဖို့ရအတွက်စင်ရချင်းကသူတို့ကိုတွန်းပို့တာအေကုတ်တုပင်မှာအငယ်နှစ်အေကုတ်တုပင်၌စဘာရှိချောင်းကိုငါချရပြီးငါတို့ဒီမတိအသက်ရှင်မြတ်အကြောင်းထူပီတုတ်သွားရငါတို့အဖို့ကိုဝေချလို့ဟုမိမိသားတော်အားဆိုသည့်အတိုင်းစင်ရချင်းကကျွန်းဖြစ်စေတယ်။ဒါကြောင့်အဲ့လိုမဖြစ်ရလေအောင်ဖယားသားတယောက်ဖြစ်တဲ့အနေနဲ့ချမ်းသာအောင်ငွေကြီးမှာအတင့်အတင့်နေဖို့ဆုံးဖြတ်ချက်ချပါနံပါတ်6ချင်တယ်နံပါတ်ခေါ်လာမသိဘူးနော်နံပါတ်ခေါ်နှုတ်ဆုံးနှုတ်ဆုံးကပါလဲဆိုလို့ရှင် destiny relationship လို့ခေါ်တယ်ခမရရဲ့ပန်းတိုင်ကိုပို့ဆောင်နိုင်မဲ့လူနဲ့တကယ့်ဆက်ဆံခြင်းလင်းတဲ့ဆက်ဆံခြင်းလင်းတဲ့ခိုင်ခန့်တဲ့လင်းတဲ့ခြင်းကိုပြုတ်ဖို့ဆုံးဖြတ်ချက်ချပါဒီနေ့ကိုယ့်ရဲ့ပိတ်စာအားဖြင့်အရာခတ်သိမ်းကိုဝေမယ်လို့ခံယူချက်ရှိရင်ခမရဲ့အတ္တတာမှာ wisdom ဆိုတဲ့ပညာဆိုတာကအလုမလုပြီးလို့ပဲဆက်ဆံလင်းတဲ့ဆက်ဆံမှုပြုချင်တာဖြစ်
မြို့များစွာသောအရာကိုခမည်းပွက်စာမပါဘဲနဲ့ဝေယူလို့ရတယ်ဆိုတာခမည်းနားလဲလားခမည်းနားလဲဘူးလို့တယ်အဲ့ဒါကဆက်ဆံခြင်းလေးနဲ့တဲ့ဆက်ဆံခြင်းခမည်းပွက်စာမပါဘဲမလူအပ်ဘဲနဲ့ခမည်းမိတ်ဆွေကောင်းခမည်းကိုယုံကြည်တဲ့အားကိုးတဲ့ကောင်းတဲ့ဆက်ဆံခြင်းပြုနေတဲ့လူတယောက်ကတင့်အတွက်လုပ်ပေးလို့ရတယ်ဘယ်လောက်ထိဆက်ဆံရေးဆိုတာကအရေးကြီးတယ်နော်destiny relationship ခမပန်းတိုင်ကိုပို့စီမဲ့လူနဲ့ဆက်ဆံရုပ်ကိုပြောတာအတောင်လူတော်တော်များများကငွေကြီးချမ်းသာတယ်ဒါပေမဲ့ဆက်ဆံရမှာအရာသူတို့ကဟောင်းပါတယ်ဆင်းရဲတယ်ဒါကြောင့်ကိုကိုမုံတော်သူထက်ကိုကိုချစ်တော်သူကပိုပြီးမှဂရုစိုက်ပါခမကိုမုံတဲ့လူကဘယ်လောက်ပဲကုံကုံခမဘယ်လောက်ပဲသူတို့ကိုလုပ်ပါစေသူတို့ကတင့်ကို control လုပ်လိုက်မယ်ဒါတွေကိုအပယ်ထားသူတို့ကအရေးမကြီးဘူးအရေးကြီးတာကခမရကိုနှစ်သက်တဲ့လူကိုသူတို့ကအချိန်ပေးပါသူတို့ကိုတန်ဖိုးထားပါသူတို့အားဖြင့်ခမရရောက်ရှင်မယ်ခမရကိုမုန်းတဲ့လူအားဖြင့်ဘယ်တော့မှဘယ်တော့အခါမှတင့်ပန်းနိုင်ကိုရောက်မှာမဟုတ်ဘူးဒါကြောင့်သူအဲ့ဒီလူတွေနဲ့အချိန်ကုန်ပြီးမှငွေကြီးကုန်ပြီးမှအချိန်မပြုံးနဲ့ချိန်ကြတယ်ခမရနှစ်သက်တဲ့လူတွေကတန်ဖိုးထားပါသူတို့ကိုအချိန်ပေးပါသူတို့နဲ့လူအပ်တဲ့အချိန်မှာကုန်ပြီပါသူတို့အဖေခင်ဗျာပါနေရောက်မယ်။ဒါကြောင့်ခင်ဗျာဒီအက်စတာဖြစ်ရင်ခင်ဗျာအက်စတာဖြစ်ရင်ရှင်ဘရင်အဟဇာရရဲ့တင့်ကိုနှစ်သက်ဖို့ရအတွက်ခင်ဗျာဆုတောင်းဖို့လိုတယ်။ခင်ဗျာဒီလော့တဖြစ်ရင်အာဗြဟံကတင့်ကိုနှစ်သက်ဖို့ရအတွက်ဆုတောင်းပါ။အဲ့ဒါကအရေးကြီးတယ်။ဆက်ဆံရေးဆက်ဆံရေးနော်ဒါကြောင့်ကျွန်တော်လူဘဝမှာဆက်ဆံရေးဆိုတာကအဆင့်၃ရှင်ရှိတယ်တဲ့ပထမကပါလဲဆိုလို့ရှင်ယေဘုယအဖြစ်ဆက်ဆံခြင်း general relationship ပေါ့နော်အဲ့ဒါကပါလဲဆိုလို့ရှင်လူတိုင်းနဲ့လူတိုင်းတွေ့တဲ့လူတိုင်းနဲ့နောက်ကောက်ကောက်မှုမဆက်ဆံပြုံးပြပါအဲ့ဒါက general relationship ပဲဒုတိယကပါလဲဆိုလို့ရှင် seasonal relationship ယာတီအလိုက်အချိန်အလိုက်ဆက်ဆံရင်ဒါကအခန့်တရှိတယ်အတိုင်းတာတစ်ခုအတွင်းအတော်အတွင်းမှာဖခင်ကအဲ့ဒီလူအတွက်ခမရကိုတခုခုလုပ်ပေးချင်တာအဲ့ဒီအချိန်ကာလအတွက်ခမရမြန်မြန်သူ့စီကနေရစရာရှင်ရယူပါအဲ့ဒီအချိန်ကာလပြီးလို့ရှင် तू သူ့စီကနေရမယ့်ဟာကတာမှုမရှိတော့ဘူးဒါဆိုအချိန်ကာလ seasonal relationship ရှိတယ်ဒါဒီကိုကျွန်တော်နားလည်ဖို့လိုတယ်တတရာကပါလဲဆိုလို့ရှင်ကိုယ့်ရဲ့ဘဝအတွက်လက်တွဲလှုပ်ဆောင်နော်လက်တွဲလှုပ်ဖို့ဖြစ်မဲ့ destiny helper လို့ခေါ်တယ်ကိုယ့်ရဲ့ပန်းတိုင်ကိုပို့စီမဲ့ရောက်အောင်ပို့မဲ့လူနာရီကြတော့အတကုံလုံးဝအဆုံးမခံနဲ့ခမရဘာပဲကုံကုံသူတို့နဲ့အတူအမဲရန်တွဲအောင်ခမရပြီးစပါနော်သူတို့ကျန်းစာမှာတွေ့တယ်မိမိရဲ့မာနကိုချူးဖက်ပြီးမှသူတို့ကိုကိုယ့်နဲ့အတူနေအောင်ပေါင်းပါကျန်းစာထဲမှာသခင်ယေရှုသူတို့တွေ့တယ်တခင်ယေရှုကလေထဲမှာရှင်းသွားမယ်ဆိုရင်လုံးဝမရှင်းဘူးရန်အတွက်ကိုယ့်ရဲ့မာမာနတွေကိုချူးဖဲ့ပြီးမှယေရှုရဲ့တခင်ရဲ့ဆိုပြီးမှလူးထောက်ပြီးမှကိုယ့်ရဲ့လေပေါ်မှာပြန်ခေါ်ကျမ်းစာထဲမှာနောက်တယောက်ရှိတယ်ယောနာယောနာကျတော့သူလေပေါ်မှာရောက်ရင်လေရဒုက္ခရောက်တော့မယ်ငါ့ကိုပင်လယ်ထဲမှာပစ်ချတော့မပစ်ချရင်အလုံးဒုက္ခရောက်မယ်လူနှစ်ယောက်နော်ယေရှုကလေပေါ်မှာပါကိုပါမယ်တယောက်ကလေပေါ်ကနေနော်ပယ်ကိုပယ်ရမယ်ဆွဲကိုနော်ဆွဲထွက်ရမှာလေတော့လေပဲလေမုန်တိုင်းနဲ့လူမုန်တိုင်းရင်ဆိုင်နော်သူတို့ရင်ဆိုင်နေတယ်ဒါပေမဲ့ကို့လေပေါ်မှာဘယ်သူနဲ့အတူကိုလေစည်းတယ်ဆိုတဲ့အရာကအယံစကားပြောပြီးကိုနဲ့အတူပါသွားတဲ့လူပေါ်မှာမူတည်ပြီးမှကိုဟိုဘက်ကန်းရောက်မလားမရောက်ဘူးဆိုလားကမူတည်တယ်ယောနာနဲ့အတူတူလှီစေးရင်ခင်ဗျာတိမ်ပေါ်ထဲမှာပြင်းတဲ့ထဲမှာခင်ဗျာငါအစာဖြစ်သွားမယ်ယေရှုမပါဘဲနဲ့ခင်ဗျာလှီထဲမှာတွားရင်ခင်ဗျာဒုက္ခရောက်မယ်ယေရှုပါကူပါမှာဒါကြောင့်ကိုဘဝမှာကိုရဲ့ပန်းတိုင်ကိုပို့စေမဲ့ဖခင်အသုံးပြုမဲ့လူနားလဲပါသူတို့ကိုမာမာနာတွေကျိုးဖယ်ပြီးမှသူတို့ရှေ့မှာဘာမဆိုသူတို့နဲ့ဆက်ဆိုင်ကောင်းအောင်လုပ်ပါအဲ့လိုဖြစ်ဖို့ရန်အတွက်ဆုံးဖြတ်ချက်ချပါဒါကြောင့်ဖခင်ကတင့်ကိုကောင်းချီးပေးတော့မယ်ဆိုရင်
ဖခင်ကတင့်ကိုကောင်းချီးပေးတော့မယ်ဆိုလို့ရှင်တင့်အနာမှာတင့်ကိုမဆားမယ်လို့အမေရန်အနည်းအနာမှာပို့လာနိုင်မယ်တင့်ကိုဖခင်ကကောင်းချီးပေးတော့မယ်တင့်ကိုဖခင်ကချီးမြှောက်တော့မယ်တင့်ရဲ့ဆုတောင်းခြင်းကိုဖခင်ကအဖေပေးတော့မယ်ဆိုလို့ရှင်သူအသုံးပြုမဲ့လူတင့်အနာမှာအမေရန်ဖခင်ပြင်ဆင်ပေးမယ်ပို့ဆောင်ပေးမယ်ယောဟန်အခန်းကြီး9အငယ်ခွန်မှာကျွန်တော်တွေ့တယ်နာတော်သူသည်38 38နှစ်နှစ်38နူနာနာတော်သူကတခင်ရေလှုပ်ရှားသောအခါဤကံထဲသို့အကျွန်ုပ်ကိုတွန်းထားမဲ့သူမရှိအကျွန်ုပ်သွားစဉ်တွင်အခြားသောသူသည်အကျွန်ုပ်ရှေ့မှဝင်တက်ပါဟုလျှောက်လေ၏ဒီလူကဘာလဲအကျွန်ုပ်ကိုတွန်းထားမဲ့သူမရှိသူမှလူမရှိတာ38နှစ်လုံးလုံးအိုင်နာမှာသူကစောင့်နေပြီရေလှုပ်နေတဲ့အခါမှာခုန်ဆင်းဖို့ဒါမဲ့သူကိုပို့မဲ့လူမရှိတာဒါမဲ့ဖခင်ကသူ့ကိုကောင်းချီးပေးတော့မယ်သူ့ရဲ့အနာကိုပြပြောက်တော့မယ်ဆိုတဲ့အချိန်ကျရင်ယေရှုကိုယ်တိုင်သူ့အနာမှာရောက်လာပြီအဲ့ဒီအချိန်မှာကိုတော်မှလူချင်းမှုဆိုပြီးမှသူငိမ့်လို့ရပဲငိမ့်ပယ်လို့ရသေးတယ်သူ့ရဲ့ရွေးချယ်မှုပြောချင်တာကတင့်ကိုကောင်းချီးပေးတော့မယ်တင့်ကိုဖခင်ကချီးမြှောက်တော့မယ်ဆိုလို့ရှင်ဖခင်ကသူ့အတုံးပြုံးမဲ့လူကိုတင့်အနာမှာဖခင်ကပို့ဆောင်မယ်ခမည်းနားလည်းဖို့အတိအမှတ်ပြုမှုနဲ့သူနဲ့အတူလက်တွဲဖို့ကခမည်းတော်ဝင်အဲ့ဒီအချိန်မှာမာမနာရီကိုလုံးပြထားအဲ့လိုမမနာတွေအဖြစ်ကိုယ့်ရဲ့လက်တွဲမှုတွေလုံးဝမဖြစ်စေစေနဲ့အဲ့လိုမဖြစ်စေအောင်ဆုံးဖြတ်ချက်ချပါယောသရှင်ဘရင်ဖြစ်ဖို့ဝင်ကြီးချုပ်ဖြစ်ဖို့သူ့ကိုဝင်ကြီးနေရာမှာထားမဲ့လူဖခင်ကထောင်ထဲမှာသူနဲ့အတူထုံကြီးခိုင်းတယ်ယောသကသူ့ရဲ့အိမ်မက်တွေဘာသာပြန်ပေးတယ်သူဘာသာပြန်ပေးတဲ့လူကရှင်ဘိနဲ့ယောသကျားကထဲကအောင်တွေ့လို့ဖြစ်နေတာအဲကြောင့်တင့်ကိုဖခင်ကောင်းချီးပေးတော်မယ်ရှင်တင့်ကိုလှုပ်ပေးမယ်လို့ဖခင်အသုံးပြုမယ်လို့အမေရန်အနေနာမှာလာပို့မယ်အဲ့ဒါချင်းချင်းခမယာအတိမပြုတ်ပါသူ့နဲ့လက်တွဲပါလုံးဝမာမာနာမထားနဲ့အဲ့လိုဖြစ်အောင်ဆုံးဖြတ်ချက်ချထားနောက်ဆုံးနံပါတ်ခွန် decision to be a blessing လူတကာအတွက်ကောင်းချီးမင်္ဂလာဖြစ်ဖို့ဆုံးဖြတ်ချက်ချပါကဘာဦးချန်ခန်းကြီးဆက်နှစ်အငယ်၃အရာတင့်ကိုကောင်းချီးပေးတော်သူကကောင်းချီးပေးမယ်တင့်ကိုကျင့်ဆဲတော်သူကကျင့်ဆဲမယ်တင့်အားဖြင့်လူအမျိုးတို့ဒီကောင်းချီးမင်္ဂလာကိုခံရကြမယ်ကျွန်တော်အားဖြင့်တင့်အားဖြင့်လူမျိုးတကောင်ဒီကောင်းချီးခံစားမယ်ဆိုတဲ့အတွေ့ဆုံးဖြတ်ချက်ကိုချပါဒီနေ့အဲ့လိုဖြစ်အောင်လူအပ်နေတဲ့အရာမှန်သမျှအလုပ်ပါဆုံးဖြတ်ချက်ချပြီဆိုရင်ဒါကြောင့်ဒီနေ့ကျွန်တော်မေဆွေများကျွန်တော်ဆုံးဖြတ်ချက်ချဆင်းဆိုတာကအမတန်မှတကူရှိတယ်ကျွန်တော်ရဲ့ဆုံးဖြတ်ချက်ချမှုမပါဘဲနဲ့ဖခင်ကကို့အပေါ်မှာဘာမှလုပ်လို့မရပါသူ့ရဲ့ဆန္ဒတွေအကြံပေးတာတွေကျွန်တော်စာဖတ်ခြင်းအဖြစ်တည်လို့ရတယ်ဒါပေမဲ့ကိုကဆုံးဖြတ်ချက်မချရင်ဒါတွေကလေထဲမှာလွန့်သွားပြီးမှပြီးသွားမယ်ဒါကြောင့်ကဲတင်ချင်းတောင်မှကျွန်တော်ရဲ့ဆုံးဖြတ်ချက်မပါရင်ကျွန်တော်မရနိုင်ဘူးဆိုရင်ရှင်ကြွေဝချင်းအောင်မြင်ချင်းတိုးတက်ချင်းအမျိုးမျိုးသောအရာမှန်သမျှဒီခမရဲ့ဆုံးဖြတ်ချက်ပေါ်မှာပဲမူတည်တယ်။ဒါကြောင့်ဒီနေ့ဆုံးဖြတ်ချက်ခုနှစ်ချက်တင်တဲ့အရာပေါ်မှာရှားနာတော့အရောက်စီတိုင်းမှန်ကန်တဲ့ဆုံးဖြတ်ချက်ချပြီးမှဖခင်အလိုတော်အတိုင်းခရီးရောက်တော့သူများဖြစ်ဖို့အရောက်စီတိုင်းကိုဖခင်ကောင်းချီးပေးပါစေ။အာမင်ဂျေဇုတင်တယ်